ပြည်သူတွေနဲ့ပတ်သက်ပြီးတော့ပြည်သူတွေနဲ့ပတ်သက်ပြီးတော့ဒီကနေ့ညရောတော့ဆက်ပြိုင်ပွဲဝင်ရဲ့ပေါ်ဖော်မန့်ရှိုးညပဲဖြစ်ပါတယ်ပထမဆုံးအနေနဲ့မြန်မာအိုင်ဒယ်မှာလူသိများတဲ့သူတို့ကိုဖိတ်ခေါ်ပေးကြပါတယ်မြန်မာအိုင်ဒယ်ရဲ့ host ကျော်ထောင်ကိုကြိုးစိုးပေးကြပါခင်ဗျာပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ကတော့မြန်မာအိုင်ဒယ်ရဲ့ host ကျော်ထောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့မြန်မာအိုင်ဒယ်မှာ top 10 ကနေစပြီးတော့ပရိသတ်တွေရဲ့ voting စနစ်နဲ့ ပြိုင်ပွဲဝင်တွေကိုရွေးချယ်လာခဲ့တာဆိုရင်အခုဆိုရင် top 6 အဖြစ်ပြိုင်ပွဲဝင် 6 ဦးသာကျန်ရှိပါတော့တယ်ခင်ဗျာဒီပြိုင်ပွဲဝင် 6 ဦးဟာပရိသတ်ရဲ့ရွေးချယ်မှုနဲ့ပေါ်ထွက်လာတဲ့သူတွေဆိုရင်လည်းလုံးဝမပါပါဘူးခင်ဗျာသူတို့အားလုံးကိုဖို့ပေးပြီးရွေးချယ်ပေးခဲ့ကြတဲ့မြန်မာတိုင်းနိုင်ငံလုံးကပရိသတ်တွေသာမကကမ္ဘာတစ်ဝန်းလုံးကပရိသတ်တွေကိုပါအထူးဝင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီ top 6 ပြိုင်ပွဲဝင်တွေဒီနေ့ညမှာတီးဆိုရှင်ပြိုင်ကြမယ်တချင်းမျိုးစားလေးက ပြာယီမိုင်းနာမမညို့ညို့ညို့လွယ်ညင်းလေပြေသွေးလို့သာဖေးမကူခြင်းတင်လွာလေးတွေပြေးကတရွရွရင်ပြုံးဟောင်းကညုံဝင်မမမြေစုံရှင်ကျွန်တော်အင်တာမှာဒီစားအားစားလေးရတယ် ကျွန်တော်ညာရှင်ဆွေဆုံးရလူညာရှင်ဒီအမျိုးဟာဆိုလို့ရှိရင်ရုပ်ရှင်သေးဆုံးဖြစ်တဲ့အပြင်ဒါရိုက်တာလည်းလုပ်တယ်ဇာညွန်လည်းကြီးတယ်ဝတ္ထုလည်းကြီးတယ်တခြင်းလည်းဆိုတယ်တခြင်းလည်းကြီးတယ်ပြီးတော့စာနာမဂ္ဂဇင်းဆိုတဲ့အောင်မြင်ကြော်ကြားတဲ့မဂ္ဂဇင်းစာအုပ်ပိုင်ရှင်အေဒါကြောင့်လည်းဖြစ်ပါတယ်အခုရဲ့ နုပညာရှင်တွေကကျွန်တော်တို့ဆိုကုချင်းတွေလဲလို့မမိသေးဘူးအကိုနှလုံးမအဲ့စေပါနဲ့မပြတ်စေပါနဲ့အကိုပြုံးနိုင်ပါစေတဲ့ဒါကြောင့်ကိုရှိကမတောင်းတာပါတဲ့ကျုပ်ကမပြုံးလို့ငိုးနေရမှာဒါတော့မပြန်ပြီးတော့ခင်မဆက်နိုင်တော့နဲ့မိမတောင်းနဲ့ပတ်သက်လို့ကျုပ်ကရင်းစက်လေးထိုးရမှာမမပြန်မနောက်လင်းသူတွေ့ပါလားလို့ ကိုလင်းအစစ်ကိုပြစ်ခါသာမူနေအိုးဦးဆုံးမပြီးတဲ့ခါမှာဦးဦးရဲ့ပစ္စည်းတွေမဂဇင်းတက်တွေအားလုံးကိုတော့အရင်ဦးဦးကစာတုစာရနဲ့ပေးခဲ့တယ်။အဲဒါတွေအကုန်လုံးမအဲ့ရကျွန်တော်အမူပြန်ပေးခဲ့တာပါ။ဒါဆိုလို့ရှိရင်ကိုဦးဦးကအလိုစီးတစ်ခုအတွက်ကိုကြော်ညာရတဲ့အဝတ်စားနောက်ပွေတီဟာတို့ဘီမတာရတို့မှာဝတ်ခဲ့တဲ့ အဝတ်စားတွေပါဒါတွေဆိုလို့ရှိရင်ကိုဝင်းအရင်တော့အမြဲတမ်းဝတ်ခဲ့တဲ့ဒါရှူတဲ့စုပ်ချိတ်ပေါ့နော်ဒါတွေအောက်မှာဖက်နဲ့တွေလည်းရှိသေးတယ်ဒါတွေကိုဝင်းကအမြဲတမ်းဆောင်ရတဲ့ကောင်းဆောင်ဒါတွေစစ်ထွက်တွေပေါ့ဒါဟိုဒါစားတော်အင်းကြီးတွေပေါ့ဒီဒါဆိုလို့ရှိရင်အဲ့လိုဘွေးတီဟာစကားအတွက်ကိုဝင်းကသူဒီချာချာဝူကိုဟိုလာမှာပြီးလုတ်ခဲ့တာလို့ကျွန်တော်ကြားရပါတယ်ဒီဒါလည်း
တိတာထိတ်ရှားလုံးပါတယ်အခုချိန်မှာသူသိရှိစေချင်ပါတယ်မင်းတို့ကဘလောက်ပဲစေတနာရှိရှိမင်းတို့ရဲ့မိမတွေကကြည်လူမှဖြစ်တာဒါတော့စိတ်ချပြီပဲကျွန်တော်မိမအရာရာမှမင်းမကောင်းပြီးသားတယ်ကွာတို့မိမလည်းသူ့မတူပါပဲကွာတို့မိမကြတော့ကလေးကချင်းမို့လို့လားကွာခိုင်းတာနိုင်တာလည်းမလုပ်ကြပါနဲ့သက်တည်ပြမတရားမကိစ္စပဲကွာကိုရဲကကြွားတန်ရရန်ဖြစ်အောင်ရှိတော့မှာတို့ကြပါတော့ကိုရောအဲ့ဒါလိုညင်းနေကြတာနဲ့ဒီအသက်မြန်မြန်ထွက်တော့ပြန်ဆော့ရမှာပဲကျွန်တော်တည်တာတည်လိုက်ချင်တယ်တိတ်မာကငါကွာဒီလိုဆိုခဲ့တာလည်းကျွန်တော်အမြဲတမ်းကြည့်ပါတယ်ဒီအခုမြန်မာပြည်တော့ပါတယ်ဒီအကုန်လုံးအဆူလေးတော်ကြတယ်ဘူးဒီရှင်လေးဆူလေးဆူနေမှာပါလို့လူလန်းကြရမယ်မကွာတူနပါနတ်မဲဆူရညာကိုကွဲဒီမောင်မှယူမိပြီထင်တယ်
ါခင်ဗျာပြန်ပေါ်ဝင်နေကဆွဲဆောင်ရလူပညာရှင်အကယ်ဒမီဝင်းဦးတည်ဆိုခဲ့ပြီးတော့အောင်မြင်ကြော်ချခဲ့တဲ့ဒေသချင်းတွေနဲ့တည်ဆိုရှင်ပြန်ရတော့မှာပဲဖြစ်ပါတယ်ဒီရှင်ပြန်မှုကိုလည်းအားလုံးရှင်ခုန်ဆက်လုပ်ချနိုင်မယ်လို့ထင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ပြိုင်ပွဲအစကနေစတင်ပြီးတော့ပြိုင်ပွဲဝင်များစွာတဲ့ကနေစကားတင်ပြိုင်ပွဲဝင်တွေကိုရွေးထုတ်ပေးခဲ့တဲ့အမြဲတမ်းဖက်ရှင်ကြလင်းလက်တောက်ပါနေတဲ့ဒိုင်သုံးဦးကိုဖိတ်ခေါ်ပေးကြပါရခင်ဗျာမြန်မာပြည်သိန်းနံမေဆွိတင်ဆောင်မတို့ကိုကြိုဆိုပေးပါအောင်ခင်ဗျာကျွန်တော်တို့ရဲ့ဒိုင်သုံးကတော့အမြဲတမ်းတင့်လွေတောက်ပါနေတော့တာပါပဲဗျာ I love you ဟုတ်ကဲ့ဒီနေ့ညမှာဒိုင်နေရဲ့စိတ်ခံစားမှုလေးကိုမေးချင်ပါတယ်ပို့ပြီးတော့လည်းရင်ခုန်နေမယ်လို့မျှော်လင့်ပါတယ်အင်ကေပထမဆုံးအနေနဲ့အင်ကေစဖွင့်ပေးပါဦးဗျာမောင်ကြော်ထက်အောင်ဗျာအင်မတန်ကြည့်လို့ပနာရနေပါတယ်အဖြူဝတ်စုံလေးအပြည့်စုံနဲ့ဘိုးဒိုင်လေးနဲ့အင်ကေဒီကနေ့ပို့ပြီးတော့မှထူးထူးခြားခြားဒါလေးကိုမပြောဘဲမနေနိုင်ပါဘူးကွာကျေးဇူးတင်ပါတယ်ခင်ကဲဒီကနေ့က6ယောက်ပဲကြာနေနော်ဟုတ်ကဲ့သူတို့ဆိုကြမယ်တခြားနေရာပါအမျိုးသားတွေလည်းဆိုတော့မင်းသားကြီးကိုဝင်းဦးရဲ့ဟုတ်ကဲ့ခင်ဒေသချင်းတွေကန်ဝင်းမြောက်ဒေသချင်းတွေမြန်မာပြည်ဒီပြည်လုံးကပေါ့နော်ကဘာနဲ့တဝမ်းနဲ့သိပါတယ်လေသူ့ရဲ့တခြားနေတွေကမင်းသားကြီးကိုဝင်းဦးကိုဒီနေရာမှာအံကဲပြင်စားနေတာလေးတခုကတော့နော်ဟုတ်ကဲ့ဒီကအစ်မမှာပဲမြန်မာနိုင်ငံရဲ့မြန်မာနိုင်ငံမှာဂီတရတနာတွေအများကြီးရှိတယ်လေဟုတ်ကဲ့ကဲဦးပြည်လာဖေဒေါ်မေရှင်ဟာလာဟုတ်ကဲ့ပါအန်ကြီးမင်းသားကြီးကိုဝင်းဦးကလည်းဟိုးထိတ်ခမြန်မာနိုင်ငံရဲ့ဂီတရတနာတပါးပါပဲဟုတ်ကဲ့ပါခင်ဗျာသူ့ရဲ့တခြင်းနေရာလဲတော်ဝင်ဂန္ဓဝင်ဟုတ်ကဲ့ကဲတော်ဝင်ဆိုတာကဒါနန်းထိုက်တယ်ဟုတ်ကဲ့ဂန္ဓဝင်ဆိုတာတော့သိတဲ့အတိုင်းပဲဂန္ဓဝင်ဟုတ်ကဲ့ပါခင်ဗျာနော်ဒီတခြင်းတွေကိုဒီကလေးတွေကဒီကနေ့ညမှာရှင်ပြန်ရမယ်ဆိုတော့အင်္ဂေအမတန်စိတ်လှုပ်ရှားပါတယ်ဟုတ်ကဲ့ပါခင်ဗျာအမတန်ရင်ခုန်ပါတယ်ဟုတ်ကဲ့အင်္ဂေဒီကလေးတွေကလည်းခေတဲ့လူတွေမဟုတ်ဘူးတော်ကြပါတယ်ဟုတ်ကဲ့အားလုံးအစဉ်ပြေလိမ့်မယ်လို့လည်းယုံကြည်မျှော်လင့်ပါတယ်လေဟုတ်ကဲ့ပါခင်ဗျာဟုတ်ကျေးဇူးတင်ပါတယ်အင်္ဂေ Thank you အင်္ဂေနဲ့တက်တူရင်ခုန်ပါပါတယ်အင်္ဂေဟုတ်ကဲ့ဟုတ်ဆက်လက်ပြီးတော့မဆွေပြောပြပါဦးဗျာမဆွေအနေနဲ့ထူးထူးခြားခြားပြောချင်တာကတော့ဦးဝင်းဦးနဲ့အမေနဲ့ဆိုလို့ရှိရင်ရုပ်ရှင်ကားပေါင်းမြောင်များစွာကိုမှန်ပါတယ်ရိုက်ခဲ့မှုတဲ့အတွက်ကြောင့်မလို့မဆွေဟာလဲသူ့ကိုအင်မတန်ရင်းနှီးတဲ့အမှုပညာရှင်တယောက်ထဲမှာမှတ်မှတ်ထင်ထင်ကိုသိခဲ့ရတဲ့သူတယောက်ပါဟုတ်ကဲ့ပါဒီအတွက်ကြောင့်မလို့သူဟာဆွဲဆောင်ရအမှုပညာရှင်တယောက်ဆိုတာဘယ်တော့မှလူတိုင်းမမေ့နိုင်ပါဘူးမှန်ပါတယ်ဒီအတွက်ကြောင့်လဲအခုမဆွေတို့မြန်မာ idol ကိုဒီ second season အနေနဲ့လုပ်တဲ့နေရာမှာသူ့ကို tribute လုပ်ပြီးတော့သူ့ရဲ့သချင်းလေးတွေကိုအခုခစ်လူငယ်လေးတွေနားဆင်နိုင်မှုအတွက်အခုခစ်လူငယ်တွေပြန်ဆိုတဲ့သချင်းလေးတွေကိုဟုတ်ကဲ့ပြန်လဲပြီးတော့အသက်ဆန်းအနေနဲ့နားဆင်ရမှာဖြစ်တဲ့အတွက်ကြောင့်မလို့အရန်ကိုလည်းစိတ်လှုပ်ရှားပါတယ်ဟုတ်ကဲ့ပါသူ့ကိုလည်းသတိရမိပါတယ်ဟုတ်ကဲ့ပါအဲ့တော့မဆွေသတိရတယ်လို့လဲသူ့ကိုမှီခဲ့တဲ့သူများရှိခဲ့ရင်သူ့ကိုလဲလွမ်းဆွတ်တန်းတနေကြလိမ့်မယ်လို့ညွှန်လင့်ပါတယ်ဒီနေ့ထိတိုင်ပါပဲဟုတ်ပါတယ်ရှင်အဲ့ဒါကြောင့်မလို့မဆွေအရန်ကိုရင်ခုန်စိတ်လှုပ်ရှားစွာနဲ့ခလေးတွေတီဆိုတာကိုညွှန်လင့်နေပါတယ်လို့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မတင်စားပြောပြပါဦးဗျာ
အမလည်းအတူတူပါပဲ။ဟိုငယ်ငယ်တုန်းကမိဘတွေကျေးဇူးနဲ့အိမ်မှာဦးဝင်းရဲ့အန်ကဦးဝင်းရဲ့တခြင်းနေနဲ့အမတော်တော်လေးရင်းနှီးခဲ့ရတယ်။အဲကိုကိုတိုင်းတခြင်းဆိုလာတဲ့အချိန်ကျတော့ဟိုမဆူပြစ်ခဲ့ပါဘူး။ဒါပေမဲ့ဒီတခြင်းတွေကိုကောင်းကောင်းသိနေခဲ့တယ်။တခြင်းတိုင်းမဟုတ်ရင်တော့တော်တော်များများသိခဲ့တယ်။အန်တီချိုပြုံးဆိုတာတွေလည်းကြားဘူးတယ်ဆိုတော့တကယ်သူ့ရဲ့တခြင်းတွေကိုမှကြိုက်လေကြိုက်ခဲ့တယ်ပေါ့နော်။တကယ်ကိုဂန္ဓဝင်ဂီတဆွဲဆောင်ရအနုပညာပါရမီရှင်ကြီးဟုတ်ကဲ့ပါတူအင်မတန်ကိုလေးစားဖို့ကောင်းပါတယ်တတိယအောင်းမွေပွဲလည်းကောင်းပါတယ်ဟုတ်ကဲ့ပါဆိုတော့အမကိုရိုင်းလည်းတကယ်ကြိုက်နှစ်သက်ခဲ့တဲ့တခြင်းတွေကိုဒီနေ့မှာကလေးတွေအားစိုးကြမယ်ပြိုင်ကြမယ်ဆိုတော့အမကိုရိုင်းလည်းအရန်စိတ်ဝင်စားတယ်သူတို့ဆိုတော့လည်းနားထောင်ဝင်ရတော့မယ်အမလည်းသူတို့နဲ့အတူလိုက်ပါစီးမျောမယ်ပရိသတ်တွေလည်းထုံနီးလကောက်မယ်မျှော်လင့်နေကြတယ်လို့မှယုံကြည်ပါတယ်ဟုတ်ကဲ့ပါပါကျေးဇူးတင်ပါတယ်တိုင်သုံးယောက်လုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ခဏနေဆိုလို့ရှိရင်ပြန်ဝင်နေနေအတူပြန်လာခဲ့ပါမယ်ခင်ဗျာဒါကတော့မြန်မာ idol ပါပဲဗျာမြန်မာ idol တိုင်းရထလိမှုစီစဉ်ကနေပြန်လေကြိုဆိုလိုက်ပါတယ်ခင်ဗျာအခုပရိသတ်တွေအားလုံးမျောလင့်ဆောင်စားနေတဲ့ top 6ပြိုင်ပွဲဝင်တွေကိုဖိတ်ခေါ်ပေးပါပါရမယ်ခင်ဗျာကြိုဆိုပေးပါအောင်ခင်ဗျာရှင်းအောင်တန်းငယ်စင်ကြီးမိုင်းမိုင်းဆိုင်ပေါမီဘီလီလာမီရောပဲဖြစ်ပါတယ်ပြိုင်ပွဲဝင်တွေအားလုံးဦးဝင်းခစ်ကိုရောက်နေကြပါတယ်။စတိုင်တစ်မျိုးစီနဲ့လှနေကြပါတယ်။ကျွန်တော်ရဲ့ဘယ်ဘက်ချမ်းပါဆိုခင်တန်းတို့ရဲ့ဝါဝါဝေးရွှေရဲ့ဒေစီကျော်ဝင်းဒီဘက်မှာတော့အောင်လွင်ရဲ့ဝင်းဦးဝါသွားတဲ့လူမှာဟုတ်ကဲ့ပါခဏနေတော့တို့ရဲ့ဒီဆိုရှင်မြိုင်မှုတွေကအားလုံးရင်ခုန်ဆိတ်လှုပ်ရှားပွဲရည်ဖြစ်တော့မှာပါအားလုံးလည်းရင်ခုန်ဆိတ်လှုပ်ရှားနိုင်မယ်ထင်ပါတယ်ဒီနေ့ညမှာတော့ပြိုင်ပွဲဝင်တွေကဝင်းဦးတည်ဆိုခဲ့ပြီးတော့အောင်မြင်ကြော်ကြားခဲ့တဲ့ဒေသချင်းတွေနဲ့တည်ဆိုရှင်ပြိုင်မှာဆိုတော့ဒိုင်တွေအနေနဲ့ရောပြိုင်ပွဲဝင်တွေအတွက်အမှားစကားလေးဗမာမှားခြင်းပါလေခင်ဗျာပထမဆုံးအနေနဲ့မဆွေစပြီးပြောပြပါအောင်ဗျာမဆွေရတော့အထူးပြောစရာမရှိပါဘူးဒီ6ယောက်ကတော်တော့ကိုစကားတင်းအမားကနေဖြစ်တဲ့အတွက်ကြောင့်မလို့ဘယ်သချင်းပုံစံမျိုးပဲဖြစ်ဖြစ်တို့ကိုပိုင်ပုံစံကိုပိုင်ဟန်နဲ့တီဆိုနိုင်လိမ့်မယ်ဆိုတာကိုမျှော်လင့်ပြီးသားပါဒါကြောင့်မလို့ပြိုင်ပွဲဖြစ်တဲ့အတွက်ကြောင့်တယောက်နဲ့တယောက်အလျှော့တော့ဘေးလို့တော့မရဘူးပေါ့လေဒါကြောင့်မလို့အစစအရာရာအမှားရွေးမရှိအောင်6ယောက်လုံးတီဆိုနိုင်ပါစေလို့ဆုတောင်းပေးပါရယ်ကျေးဇူးပါအကဲပြောပြပါဦးခင်ဗျာဟုတ်ပြီကဲကိုကိုကိုအားကိုရတော့မယ်နော်မိမိကိုသာကိုကိုရပြည်စကားကမြတ်စွာဘုရားဟောကြားဆုံးမတဲ့စကားပါနော်မိမိကိုသာကိုကိုရအတ္တဟိအတ္တနောနာထောဒါကိုပြောတာပါနော်မင်းတို့သချင်းဆိုပြိုင်ပွဲမှာ apply လုပ်ပါတယ်မိမိကိုသာကိုကိုရဆိုတာဟာမိမိမှာကိုကိုစရာရှိမှအောင်မြင်မှာပါကိုကိုစရာလက်ကင်မရှိဘဲနဲ့ကိုကိုွယ်နေလို့ဘာမှလည်းအလုပ်ဖြစ်လာမှာမဟုတ်ဘူးမင်းတို့ကိုစီကိုစီမှာတော့အနုပညာနဲ့ပတ်သက်လို့ကိုကိုွယ်စရာအားထားစရာရှိပြီးသားဖြစ်တယ်လို့တတိမထားမိလို့ရှိရင်လည်းအန်ကယ်ပြောလိုပါတယ်ဆရာသမားများကအနုပညာဆရာသမားများကသွန်သင်ထားတာကိုမင်းတို့ညံနာနဲ့ယူထားတယ်မှတ်ထားတယ်လေ့လာထားတယ်ပြီးတဲ့နောက်ရထားတဲ့ပညာတွေကိုမင်းတို့လက်တွေ့အသုံးချနိုင်တယ်ဟုတ်တယ်မလားလက်တွေ့အသုံးချနိုင်တယ်ပြည်တော်မင်းတို့ဟာမိဘပြည်သူတွေကိုပြည့်စုံသူတွေကိုကိုယ့်ရဲ့မိဘသဘွယ်မေတ္တာရှိထားပြီးတော့အမြဲတမ်းဆက်ဆံလေးရှိတယ်ပြီးတော့မှမင်းတို့ဟာဂီတသီလကိုအချင်းချင်းစောင့်ထိန်ပြီးတော့မှကျင့်သုံးတယ်အဲ့ဒီတတ္တိအစွမ်းနေရာမိမိနဲ့မိမိတို့ရဲ့ကိုယ်ွယ်အားထားရလို့ခေါ်ပါတယ်မင်းတို့မှာအကုန်လုံးရှိတယ်
ဲ့ဒါတွေကိုဒီကနေ့ညမှာအသုံးချပါထပ်မံအသုံးချပါအောင်မြင်ပါလိမ့်မယ်ဟုတ်ကဲ့ပါအင်ကဲကျေးဇူးတင်ပါတယ်မတင်စားပြောပြပါဦးခင်ဗျာမောင်လေးကစစရုံးကမင်းသားတယောက်ကြံခဲ့တာလားဟုတ်တယ်ကျွန်တော်လည်းမိနေရနာမည်ဥတုမာလားဟုတ်ကဲ့ပြောလို့ရနော်ဟုတ်ကဲ့ပြောလို့ရပါတယ်ဆိုရင်အခုညီမလေးတွေမောင်လေးတွေအားလုံးကြည်ရတာအရန်ကိုချစ်စရာကောင်းလွန်လှတယ်ဥဝင်းရဲ့တချင်းလေးတွေကိုဆိုဖို့တချင်းပိုင်းဆိုင်ရာမှာအဆအဆအစင်နဲ့ဖြစ်နေကြပြီလို့လည်းအမကယူဆတယ်ပြိတ္တကြည်ရလည်းထုံနီး၎င်းပဲမျှော်လင့်နေကြပြီလို့ယုံကြည်တယ်အဲ့တော့ပြိုင်ပွဲဝင်သည်ဆိုတဲ့အခါမှာစိတ်ကိုဒီဒီငြိမ်ငြိမ်နဲ့မြဲမြဲမြန်မြန်ထားပြီးတော့တချင်းနဲ့မှာအာယုံဆိုင်အကောင်းဆုံးအနွယ်ဆုံးအချိုသာဆုံးတချင်းနဲ့အလိုက်ဖက်ဆုံးဖြစ်အောင်လို့ဖြောပြေးရှင်ပြိုင်နိုင်ကြပါစေလို့အမဆုတောင်းပေးစင်ပါတယ်ပေးတဲ့ဆုနဲ့ပြပါစေလို့သူတို့ကိုစားပြောပြစေမှာကျေးဇူးများကြီးတင်ပါတယ်ဒိုင်း၃ယောက်လုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒိုင်းနေရဲ့အကြံပေးစကားပြိုင်ပွဲဝင်တွေအတွက်အများကြီးမှတ်သားစရာဖြစ်စေပါပါခင်ဗျာအခုဒီဆိုရှင်ပြိုင်မှုတွေမစတင်ခင်မှာအရှင်တစ်ဘက်ကနှုတ်ဆက်ထွက်ခွာခဲ့ရတဲ့ချမ်းကျင်းတဲ့ရွှန်တို့အတွက်အမှတ်တရလေးတစ်ခုကိုတင်ဆက်ပေးခြင်းပါခင်ဗျာယူစားလေးပါအောင်ဗျာပထမဆုရှင်နိုင်နမကြီးနမတ1မဖြစ်သလိုနမကြီးနမတ1ဖြစ်တဲ့သူတိုင်းပထမဆုရှင်နေမဟုတ်ကြပါဘူးကို့မှာရှိတဲ့အရေးချင်းလေးတွေကိုစီကိုဘယ်နေရာမှာကောင်းကောင်းအသုံးချမယ်ဆိုတာသိတတ်ဖို့ပဲအရေးကြီးပါတယ်အဲ့ဒီအသိဉာဏ်ပွင့်လင်းပြီဆိုရင်အမလိုပဲကြီးလို့မဝသေးတဲ့ပြိတ္တတွေအများကြီးတတိုင်းပြည်လုံးကရှိနေပါတယ်သူတို့အတွက်ဆက်ပြီးတော့စူးစမ်းပေးပါလို့နော Okay ပြန်ဝင်ဝင်ညီလေးချမ်းချင်းနဲ့ညီမလေးယွန်းကိုမြန်မာတနိုင်ငံလုံးကလည်းတတိယနေကြပါပါကျွန်တော်တို့ရဲ့အစီအစဉ်ကိုခဏရန်နာပါအောင်မယ်ခဏနေတော့ပြန်ပွဲဝင်တွေရဲ့သီဆိုရှင်ပြိုင်မှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအတော်ဇာယထုတ်လို့ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာဒီနေ့ညမှာတော့မြန်မာအတော်စီဇန်2ရဲ့ top 10ပြိုင်ပွဲဝင်တွေဟာဆွေဆောင်ရအနုပညာရှင်ဝင်းဦးသီဆိုခဲ့ပြီးတော့အောင်မြင်ကြော်ကြားခဲ့တဲ့ကံဝင်ဒေသချင်းတွေနဲ့သီဆိုရှင်ပြိုင်ကြတော့မှာပဲဖြစ်ပါရခင်ဗျာတခေတ်တခါကအောင်မြင်ကြော်ကြားဆုံးဖြစ်ခဲ့တဲ့ရုပ်ရှင်မင်းသားကြီးဝင်းဦးကိုအောင်မေ့တရရတဲ့အနေနဲ့ရောဂုံပြုတဲ့အထိတ်မှတ်အနေနဲ့ပါကျွန်တော်တို့မြန်မာအတော်စီဇန်2မှာဝင်းဦးတည်ဆိုခဲ့တဲ့ဒေသချင်းတွေနဲ့တည်ဆိုရှင်ပြန်ရတဲ့ရက်တရပတ်ကိုထည့်သွင်းပြုလုပ်ထားတာပဲဖြစ်ပါရခင်ဗျာဝင်းဦးကပြည်သူချစ်အမှုပညာရှင်တူဖြစ်ခဲ့ပြီးတော့သူ့ရဲ့တချင်းတွေကိုလည်းပြည်သက်တွေကနှစ်ချိုက်အားပေးခဲ့ကြပါတယ်အခုဝင်းဦးတည်ဆိုခဲ့တဲ့တချင်းတွေကိုမြန်မာ Idol Season 2ရဲ့ Top 6ပြိုင်ပွဲဝင်တွေကတည်ဆိုရှင်ပြန်ကြတော့မှာဆိုတော့သူတို့ဘယ်တချင်းတွေနဲ့ဘလို့တည်ဆိုကြမလဲဆိုတာကိုအားလုံးလည်းတွေ့မြင်ခြင်းလည်းလောက်ပြီလို့ထင်ပါရခင်ဗျာဒီတော့
ပထမဦးဆုံးသီဆိုရှင်ပြိုင်မဲ့ပြိုင်ပွဲဝင်ကိုဖိတ်ခေါ်လိုက်ပါမယ်ခင်ဗျာပြိုင်ပွဲဝင်မိုင်းမိုင်ဆိုင်ဖြစ်ပါတယ်ခင်ဗျာဦးရဲ့တခြင်းတွေထဲကဟွာသူချတဲ့အိမ်မက်ဆွဲတခြင်းလေးကိုရွေးချယ်ခဲ့ပါတယ်ဟုတ်အကုန်လုံးကကိုနဲ့အရန်ဟိုအလံဝေးတဲ့တခြင်းတွေပေါ့အဲအကြောင်းမို့ဟွာတခြင်းရွေးတဲ့အခါမှာတခြင်းတန်စင်စာသားတွေကိုကြည့်မှကိုနဲ့လိုက်ဖက်မယ်ထင်လို့ရွေးချယ်ဖြစ်ခဲ့တာပါဟုတ်ဦးဝေးဦးတိရကကြတော့မင်းသားပြီးရဲ့တခြင်းဆိုရယ်ပေါ့နော်အနုပညာရှင်ဆိုရလဲဟွာချစ်တဲ့လူရှိလို့မုန်းတဲ့လူလည်းရှိရပါတော့ဒါပေမဲ့ဦးဝင်းကိုကျတော့အားလုံးဒီသူအချစ်တော်ဖြစ်တည်ခဲ့တာပေါ့နော်သူရွေးထားတာကအဲ့ Bolero Music ပေါ့အဲ့ဒါကိုကျွန်တော်တို့လည်းအရန်ကြိုက်တယ်သူပထမလုံးဝမကြွမ်းကျင်တဲ့ line တစ်ခုကိုဒီထဲမှာတကယ်ကိုစီးမျောပြီးတော့တကယ်ကိုစီးဝင်ပြီးစိတ်ဝင်သွားအောင်လို့သူ့ကိုတော်တော်လေးတော့ခုနတင်ခဲ့ပေးရတယ်သူ့ရဲ့စူးစမ်းအထောက်မှုကတကယ်ကိုရလက်ကောင်းတစ်ခုဖြစ်လာလိမ့်မယ်လို့လည်းထင်ပါတယ်အာဆရာဆရာမတို့တင်ကြားပေးထားတဲ့အတိုင်းပေါ့နော်ဒီတခြင်းစာသားလေးပေါ်မှာစီးမျောပြီးမှအဲဦးဝင်းဦးဆိုခဲ့တဲ့မူရဲ့အရာတားလေးလည်းမပြတ်အောင်အရင်ကနဲ့မတူတဲ့ပုံစံမျိုးနဲ့တခြင်းလေးနဲ့အပြင်အစင်လေးတွေနဲ့အဲဘယ်လိုပြောမလဲရော့ကာတယောက်အရင်နူးညံ့ပြထားတာမြင်ရမှာပါဟုတ်မိုင်းမိုင်ဆိုင်ကတော့သူကရော့ကာတယောက်ဆိုတော့သူ့အတန်မချိုးဘူးဒါကျွန်မတို့ကအရင်ချိုးအောင်တင်ရပါတယ်သူကဒီချိုးကြတဲ့အိမ်မက်ဆိုတခြင်းလေးကလည်းချွဲချွဲနွတ်နွတ်လေးနဲ့ဆိုမှအရင်ကောင်းမဲ့တခြင်းဖြစ်တဲ့အတွက်သူတော်တော်ကိုသူချိုးအောင်ကြိုးစားထားပါတယ်ဒီဘရော့ကာလေးနုတာတော့ကြည်ရမှာပေါ့နော်ဒီတချင်းကိုတိုင်းကလည်းဒီသူရဲ့အိမ်မက်အကြောင်းစိတ်ကူးရင်အကြောင်းကိုသူကအိမ်မက်အနေနဲ့မက်ထားတာဆိုတော့အဲပရိသတ်တွေနားထောင်လိုက်တာနဲ့ကြီးလိုက်တာနဲ့စိတ်ကူးရင်ကဘာထဲကိုရောက်သွားတယ်လို့မျိုးပေါ့နော်အဲ့လိုမျိုးဖြစ်ရအောင်လို့ကျွန်တော်ကြိုးစားမှကြိုးတော့ကြိုးစားထားတာပဲတကယ်အဲ့လိုမြင်ရအောင်ကျွန်တော်အစွမ်းကုန်ဒီဆိုဖြောဖြေမှာပါဟုတ်ဆိုင်ပြီးခဲ့တဲ့အပတ်ကအမပြောရ Lion ဒီနေ့တော့ Rabbit လေးဖြစ်နေရပါတော့။ရုံတငယ်လေးဖြစ်သွားပြီ။အရင်ကောက်ပါရဲညီမလေး။ဟုတ်ကဲ့။ Dynamic စကားသံနောက်ထောင်ချင်ပါရခင်ဗျာ။မင်းတင်စာစာပြီးပြောပြပါအောင်ဗျာ။
ပြီးခဲ့တဲ့ဘက်ကစင်သေးမလေးလာနော်အခုတော့ချစ်စရာကောင်းတဲ့ယုံလေးနဲ့တူတယ်ညီမလေးကတဲ့ပုံစံလေးတွေသင်ပေးလိုက်တာဒါ performance ဖြောပြေးဒါပေါ့နော်ပရိသတ်ရဲ့အသေးနှလုံးတော့ကိုင်လှုပ်သွားတာတော့သိကြတယ်ဘာဖြစ်လို့လဲဆိုအမကိုယ်တိုင်ကပရိသတ်ဖြစ်နေပြီဆိုတော့သမီးကလိုက်တဲ့အချိန်မှာရှင်ထဲမှာตายာပြီးတော့ကြည်နူးပြီးပျော်သွားတာပေါ့နော်အတမိုင်းဆိုင်ရာကိုသမီးအကောင်းဆုံးစူးစမ်းပြီးဆိုသွားတာကိုလည်းတွေ့တယ်အတနိုင်ဆုံးရှော့ချပြီးဆိုထားတယ်ဆရာဥက္ကာပြောသလိုရလကောင်ရမှာပါညီမလေးဟုတ်ကဲ့ကျေးဇူးပါအမအငယ်ပြောပြပါဦးခင်ဗျာမင်းသားကြီးကိုဝင်းဦးရဲ့တချင်းတွေကိုရှင်းရှင်းပြောရမယ်ဆိုလို့ရှိရင်အင်မတန်ထိဖို့ကြိုင်ဖို့တအားကြောက်စရာကောင်းပါတယ်ဒီလိုပြောရမယ်เนาะစာပြီးတော့မှအင်္ဂလဲကြိုက်လို့ဆိုခဲ့တာတွေရှိပါတယ်ကြောက်လို့ယွန့်လို့မဆိုသေးတဲ့အချင်းတွေလည်းရှိပါတယ်သူဆိုတော့ဟိုပြောစရာမရှိတော့အောင်ပညာကစလုံးတိုင်းစလုံးတိုင်းမှာပါနေပါတယ်ဒါကိုသိပါတယ်เนาะโอเคဒီကလေးတွေမင်းသားကြီးနဲ့လည်းအလန်းကွာခဲ့ပါတယ်လေသူတို့ရဲ့ခက်လည်းမဟုတ်ပါဘူးเนาะမင်းသားကြီးရဲ့တချင်းကိုစူးစမ်းပြီးတော့မှသူ့မှာရဲ့အနေငယ်နဲ့ဒီလိုအစဉ်ပြေအောင်သူဆိုသွားပါတယ်ဒီတချင်းလေးကိုလည်းအငယ်ကိုယ်တိုင်ဆိုထားတာရှိပါတယ်တမီးရဲ့မိန်းကလေးအတန်လေးနဲ့ဆိုတော့လဲတမျိုးနားထောင်လို့ကောင်းပါတယ်တမီးရဲ့ rocker အတန်လေးကိုတမီးကနည်းနည်းဖြွားဖြွားလေးနဲ့เนาะနုနုလေးတစ်ခါပြန်ပြီးတော့မှပြုတ်ပြင်းပြီးတော့မှကြိုးစားပြီးတော့မှဆိုတယ်လေတချို့အတန်စင်လေးတွေနှုတ်လေးတွေကတော့နည်းနည်းလွဲသွားတာလဲအငယ်တတိထားမိပါတယ်သမီးစူးစမ်းမှုကိုတော့ချီးကျူးပါတယ်เนาะသမီးကအတော်လေးအဆိုးကောင်းထားပြီးသားသူရဲ့ကောင်းလေးတူပါပဲလေတော်ပါပြီတယ်ဟုတ်ကဲ့အငယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့မဆွေပြောပြပါဦးခင်ဗျာမဆွေပြောဖို့ထက်သမီးကိုဘယ်လိုပြောရမလဲသမီးတီဆိုသွားတဲ့ mood လေးနဲ့เนาะသမီးရဲ့ဝတ်စားဆင်ရင်မှုလေးဟာသမီးကိုအများကြီးအထောက်ပံ့ဖြစ်စေပါတယ်ဒီသင်းလေးနဲ့သမီးနဲ့သမီးပြောသလိုပဲစိတ်ကူးရင်အိမ်မဲထဲကိုရောက်အောင်ဆိုသွားတယ်လို့သမီးပြောခဲ့သလိုသမီးဖြစ်အောင်ဆိုသွားတာကိုတွေ့ရပါတယ်ဒါကြောင့်မလို့သမီးရဲ့ရလက်ကလည်းကောင်းမွန်ပါတယ်တခြားပြောစရာကတော့ဦးရောမတင်စာရောပြောသွားပြီးရဲ့အတွက်ကြောင့်မလို့ဒီဆွေပါမအထူးပြောစရာမရှိဘူးဒါပေမဲ့အလန်းကွာဝေးလှတဲ့သင်းတစ်ပုဒ်ကိုရဲ့အနှင်းငယ်အတော်တွင်းမှာအခုလိုပြီးပြီးပြင်းပြင်းနဲ့ကိုယ့်ရဲ့ပုံစံနဲ့ဖြစ်အောင်တည်ဆိုးနိုင်တာကိုတော့ချီးကျူးပါရယ်သမီးကံကောင်းပါစေနော်ဟုတ်ကဲ့မဆွေကျေးဇူးများတင်ပါရခင်ဗျတိုင်းတော်ရောက်လုံးကျေးဇူးများတင်ပါရကဲအရင်ကမိုင်းမိုင်းဆိုင်ပျောက်သွားတယ်အခုမိုင်းမိုင်းဆိုင်အစ်တစ်ကလေးဖြစ်သွားတယ်နော်အမှတ်ပေးဖို့ပြောရအောင်ခင်ဗျဟုတ်ကဲ့ပါမြန်မာတနေငယ်လုံးကကြည့်ရှုနေတဲ့ပရိသတ်များခင်ဗျမိုင်းမိုင်းဆိုင်ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်နော်မိုင်းမိုင်းဆိုင်ရဲ့ဖုန်းနံပါတ်က4ဖြစ်ပါရခင်ဗျာအင်္ဂလိပ်ကလန်4တခုတည်းကိုတော့ရိုက်နှိပ်ပြီးတော့ SMS 7လေးလုံးစီကိုလိတ်မှုပြီးပေးပို့မှာပဲဖြစ်ပါရခင်ဗျာ MVT ဖုန်းလိုင်းတခုတည်းနဲ့တော့ပို့ပေးရမှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်မရှိပေးပို့နိုင်ပါတယ်မြန်မာ Idol Facebook Page ကနေလည်းပို့ပေးရွေးချယ်နိုင်ပါတယ်ခင်ဗျာ1 account ကိုတော့ 1 vote ပဲဖြစ်ပါရခင်ဗျာ SMS voting နဲ့ Facebook voting နှစ်ခုစလုံးကိုအချို့ကျစီစစ်အတွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးရွေးချယ်ပေးဖို့တိုက်တွန်းလိုက်ပါရခင်ဗျာမိုင်မိုင်ဆိုင်ရဲ့ဖုန်းနံပါတ်ကတော့4ဖြစ်ပါရခင်ဗျာမိုင်မိုင်ဆိုင်ကိုဗုတ်များများပေးပြီးအားပေးပေးပါအောင်ခင်ဗျာဗုတ်ပေးရမယ့်အချိန်ကတော့ဒီကနေ့ညဖွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ပြန်တောက်ကြနေည6နာရီအထိပဲဖြစ်ပါရခင်ဗျာဗုတ်တင်လိုင်းကလည်းဒီနေ့ညဖွဲပြီးမှစဖွဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဗုတ်တင်လိုင်းဖွင့်တဲ့အချိန်ကျမှကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင်တော့ဗုတ်ပေးဖို့တိုက်တွန်းလိုက်ပါရခင်ဗျာခဏနေရင်တော့ဇင်ကြီးရဲ့တည်ဆုံမှုနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာဒီမှာတော့တရားထုတ်လို့စီစဉ်ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာအခုဆက်လက်ပြီးတော့တည်ဆူရှင်ပြိုင်မဲ့သူကတော့ဇင်ကြီးပဲဖြစ်ပါရခင်ဗျာကျွန်တော်ကဒီဘက်မှာ
ဦးဝင်းဦးရဲ့မောင်နှုတ်ချယ်ရီမြေဆိုတဲ့တချင်းလေးကိုကျွန်တော်ရွေးချယ်ထားပါတယ်။အရင်ကလည်းနားထောင်မှုပဲပေါ့နော်။အဲရန်ရင်းကြီးရဲ့ဒါကြောင့်မလို့အရင်တော့ကလည်းဒီတချင်းလေးကအရင်အောင်မြင်ခဲ့တဲ့တချင်းလေးဖြစ်ပါတယ်။အားကြောင့်မလို့ရွေးချယ်ခဲ့တာ။ဦးဝင်းဦးကအချင်းရကန္နဝင်းအမှုပညာရှင်တယောက်ပေါ့နော်။ဒါကြောင့်မလို့ကျွန်တော်ကဒီတချင်းလေးရဲ့အပေါ်မှာပေါ့နော်။view ဆက်ရမယ်ပေါ့။အားကြောင့်မလို့ဒီတချင်းလေးແລະປະຕັດລູຈົນເຮົາບັກກະນີ້ອ້າຍຈູຊາປິນເຊຍມາວ່າຈິນຍີ້ຢູ່ເຊຍແລະທະຊິນມາເນາະຕູກະຕູປາຍໄນແລະທະຊິນສູ່ປີບໍ່ຕູກະນິປີບໍ່ຕູຢື້ວ່າດາດັ່ງແມ່ນແລະດີແມ່ນມາເນາະລູກແຂ່ເລີຍໄດ້ຊິວ່າແລະລູກແຂ່ດີແລະອັນດຣີຊີແລະຈົນເຮົາແລະໂຫຫິນໄນປີບໍ່ຕູໂຫຈົນເຮົາລີ້ຈັນຖ້າໄປວ່າດີມິວຊິກອາຣેન્જ ເມັນກະເນາະອ່າລົງອະຄອສຕິກອິນສະຕຣູເມັນນີ້ໂຫແຖ່ຕ້ວນຖ້າແລະອີ່ອະຄອສຕິກອິນສະຕຣູເມັນນີ້ອ້າຍໂຫသူရဲ့ expression ကလည်းတကယ်ကိုပြိုင်နေမှာပဲသူ့အတွက်ကိုတကယ်ကိုကောင်းတဲ့ result ရမှာပါဗျာ။ကျွန်တော်အတွက်တချင်းတွေရလာပြီဆိုရင်တချင်းတွေကိုအကောင်းဆုံးဖြစ်အောင်အမြဲတမ်းပြင်ဆင်ပါတယ်။ဒီတစ်ပတ်လည်းမောင်တို့ cherry မြေဆိုတဲ့အတိုင်းပေါ့နော် cherry မြေကိုရောက်အောင်လာခဲ့ဖို့ဖိတ်ခေါ်ရဲဆိုတဲ့ idea တွေပေါ့နော်အများကြီးကျွန်တော်ရဲ့ဘောင်းထဲမှာစဉ်းစားထားရရှိပါတယ်။စင်ကြီးရဲ့အားနည်းချက်က तू ကဒီတချင်းစာသားလေးကိုပေါ်လွင်အောင်ဆိုတဲ့နေရာမှာ तू ကတတ်ဝင်ခံစားမှုနည်းတယ်သူကအာတာချက်ကတော့ဗာလဲဆိုသူကငငယ်တုန်းကစုကရည်တီတွေပြိုင်ခဲ့ဘူးတဲ့အတွက်ကြောင့်မလို့သူကဒီသချင်းလေးကိုတော့သူကောင်းကောင်းရင်းရင်းနှီးနှီးနဲ့သူသိတဲ့အတွက်အကောင်းဆုံးဆိုနိုင်မယ်ဆိုတော့သူလည်းဖုတ်တိန်နေအများကြီးရမှာပါကျွန်တော်ကသချင်းပေါ်မှာအခုလိုအပ်ချက်တွေတော့အများကြီးရှိပါတယ်ဒါပေမဲ့ဟိုစင်ပေါ်မှာတော့ဟိုစုရတာတော့အားရတဲ့အနေထားတော့ရှိပါတယ်ဒီတစ်ပတ်ကျွန်တော်ကိုအရင်တစ်ပတ်နဲ့မတူတဲ့ character တွေပေါ့နော်ပုံစံတွေ performance တွေစင်ပေါ်မှာစူးစမ်းပြီးတော့လုပ်ဖို့အတွက်ပြင်ဆင်ထားတယ်ကြည့်ရတဲ့လူတွေတော့အစဉ်ပြေမယ်လို့မျှော်လင့်နေစင်ကြအောင်လဲကျွန်တော်ဘက်ကနေကြိုးစားပါမယ်။ဦးမောင်တော်သာရွှေကုန်ကမောThank you.
ပြည်သက်လက်ခုတ်တာတက်သေးပါပဲဗျာကြီးကျူးစရာတော့မလိုတော့ပါဘူးတိုင်းနေစကားသာနားထောင်ကြပါရယ်ခင်ဗျာမတ်ဆွေပထမဆုံးအနေနဲ့ပြောပြပါအောင်ဗျာမောင်တို့ချယ်ရီမြေရုပ်ရှင်ဇာတ်ကားလည်းနောက်မှပြနေရဆိုတော့ရုပ်ရှင်ဇာတ်ကားတွေကိုအများရောက်သွားသလားလို့စိတ်ထဲမှာချင်မိပါတယ်နောက်တစ်ခုကအနာကိုလာပြီးတော့လက်ကလေးအိုက်တင်လုပ်လိုက်တာဥဝင်းဦးကိုပြန်ပြီးတော့မြင်ရောက်မိတယ်ဘာကြောင့်လဲဆိုတော့ဥဝင်းဦးကအမြဲတမ်းသူတစ်ချင်းဆိုလို့ရှိရင်ဒီလက်ကလေးကအမြဲတမ်းအိုက်တင်ပါတတ်တယ်ဒါအောင်လဲမင်းတိထားတယ်ဆိုလို့ရှိရင်မင်းဟာတော်တော့ကိုကိုဘာပဲပြောပြောကြိုးကြိုးစားစားနဲ့သူ့ရဲ့သချင်းနေရောသူ့ရဲ့ဟန်ပန်နေရောမင်းလိလာထားတဲ့အတွက်ကြောင့်မလို့မင်းကိုဗိုလ်တင်းနေအများကြီးရပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်မဆွေမဆွေပေးတဲ့ဆုနဲ့ပြပါစေဟုတ်ကဲ့အန်ကယ်ပြောပြပေးပါဦးခင်ဗျာအေးမင်းသားကြီးကိုဝင်းဦးရဲ့ဒီလိုသချင်းနေကိုဒီအပတ်စဉ်မှာခလေးတွေပြိုင်ဖို့အတွက်ရွေးချယ်စီစဉ်ပေးတာဟာအင်မတန်တော်တဲ့မှန်ကန်တဲ့လောက်ရဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီခလေးတွေရဲ့အဆိုးအကြီးအသွေးကိုတအားဘလောက်ကောင်းလဲဘလောက်ချွန်လဲဘလောက်တော်လဲဆိုတာကိုဒီသချင်းတွေကနေပြီးတော့မှလွယ်လွယ်ကူကူမှန်မှန်ကန်ကန်နဲ့ရှားဖွေထုတ်နှုတ်လို့စံဝဲစစ်လို့ပိုကောင်းပါတယ်။ဒီလိုသချင်းမျိုးတွေနဲ့သူတို့လေးတွေကိုခံများများစစ်စစ်ပေးဖို့လိုပါတယ်ဒါလေးကိုလည်းအမတ်တရစပြောချင်တာပါနော်ဟုတ်ကဲ့ဟုတ်ကဲ့မောင်စင်ကြီးကတော့သူ့ရဲ့ဟန်နဲ့သူ့ရဲ့ style လေးနဲ့သူဆိုတော့လာပါပဲဒီဆိုတဲ့နေရာမှာကိုဝင်းဦးဆိုတာကတော့နားထဲမှာအမြဲဆွဲနေတာပေါ့လေဟုတ်ကဲ့အမြဲဆွဲနေတာပေါ့နော်သူ့ရဲ့နှဲ့ဘုံပလီဘုံအခရာလေးတွေစာသားပေါ်မှာလေစလားလေးတွေဒီလိုလှုပ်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 ပြီးတော့ဒီလိုလိမ့်လိမ့်ပြီးတော့မှနွဲ့နွဲ့ပြီးတော့စို့သွားတာတွေကနားထဲမှာဆွဲနေတာပေါ့နော်မောင်စင်ကြီးကလည်းအ ਨੇ ဆုံးတော့အဲ့ဒီလိုအနွဲ့လေးတွေအရစ်လေးတွေနဲ့လေလှုပ်ကြည့်ပါပိုကောင်းပါလိမ့်မယ်အခုဆိုတာကတော့နည်းနည်းလေးရိုးနေပါသေးတယ်လှုပ်ပါမင်းကအစိုးပညာပိုင်းမှာစုရထားတဲ့ကလေးတူပါပြည်တော်မင်းကအတီးပညာမှာလဲအတော်လေးကိုအဆုံးတီးတတ်တယ်လို့အငယ်သိပါတယ်เนาะမင်းဟာအင်မတန်ကြောက်စရာကောင်းတဲ့အင်မတန်ဟိုကြောက်စရာကောင်းတဲ့အဲပညာရှင်တူဦးဖြစ်တယ်ဟိုရှင်ပြိုင်သူတွေကြားထဲမှာမင်းတို့တော်တော်ကြောက်ရမယ်ကြားထဲကလေးတွေကမင်းတော်တော်တော်ပါတယ်လीเนาะထပ်ကြိုးစားပါဦးဟုတ်ကဲ့ပါငယ်ဟောကျေးဇူးတင်ပါတယ်ခင်ဗျမတ်တင်စာပြောပေးပါအောင်ဗျာအမကတော့နှစ်ယောက်ရှိပြီကြည်ပြီးတော့ပီတိဂျေနတ်တွေဖြစ်နေတာဟိုဥပြောသွားတယ်လို့ဒါပလီဖို့လိုတယ်ဆိုတာဒါသိဟုတ်တယ်အနုပညာနဲ့ပတ်သက်လာရင်ပြိတ္တရဲ့နှလုံးသားကိုဖန်းစားဖို့ ਆ လीဒါအများကြီးလိုအပ်ပါတယ်ဒါပေမဲ့အခုနှစ်ပုတ်မြောက်မှာတော့အမသိလိုက်တာကတော့အမတို့ရဲ့မောင်လေးတွေညီမလေးတွေကမာယာတွေတက်လာကြပြီဆိုတော့သိလိုက်တယ်နော်အမူရပိုင်းဆိုင်ရာမာယာတော်တော်လေးကိုပြည့်စုံကျွမ်းကျင်လာကြပြီအမရဲ့နှလုံးသားကိုလည်းကင်လှုပ်သွားပြီနှစ်ယောက်စလုံးမောင်လေးဒီနားရောက်တော့ရင်းနေတော့ခုံသွားတယ်ဒါပြိသက်ဆိုရင်ဒါတကယ်အမှုပညာရှင်တွေကဒီလိုမျိုးဖြောပြပြီဆိုရင်ဒါသူတို့ရဲ့နှလုံးသားကိုတိမ့်ကျုံဆွဲယူရခေါ်တာပေါ့နော်တခါအတန်ပိုင်းဆိုင်ရာမှာတော့ထပ်ပြီးတော့လေ့ကျင့်ကြပါဒီထက်မလျှော်သောဇွဲလုံးလားနဲ့ဆက်ပြီးတော့ကျင့်ကြပါလို့ပြီးတော့ဒီနေ့ညမောင်လေးဒီတခြင်းလေးကိုဖြောပြတာအရန်ကိုကျေနပ်ပါတယ်မြမတပီလုံးကပြိသက်တွေဗိုလ်တင်တွေအများကြီးရပါစေလို့မှဆုတောင်းပေးချင်တယ်ဟုတ်ကဲ့မောင်ကျေးဇူးတင်ပါတယ်ပြီးရဲ့ဆုနဲ့ပြပါစေခင်ဗျကဲတိုင်နေရဲ့ချီးကျူးစကားနဲ့အတူပို့ပေးဖို့ပြောအောင်ခင်ဗျမြမတနိုင်ငံလုံးကမြမအိုက်ဒေါ်ကိုကြည့်ရှုနေကြတယ်ပြိသက်များခင်ဗျဇင်ကြီးကိုပို့ပေးချင်တယ်ဆိုရင်တော့ဇင်ကြီးရဲ့ဖုန်းနံပါတ်က3ဖြစ်ပါတယ်ခင်ဗျအင်္ဂလိပ်ကလည်း3တခုတည်းကိုသာရိုက်နေပြီးတော့ SMS 7လေးလုံးစီကိုလိမ့်မှုပြီးတော့ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ MBD ဖုန်းများနဲ့သာပို့ပေးလို့ရမှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ခင်ဗျာမြန်မာ Idol Facebook Page ကနေလည်းပို့ပေးနိုင်ပါတယ် One account ကို One vote ပဲဖြစ်ပါတယ်ခင်ဗျာ SMS voting နဲ့ Facebook voting ဒီနှစ်ခုစလုံးကိုအချို့ကျစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးရွေးချယ်ချဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာဇင်ကြီးရဲ့ဖုန်းနံပါတ်ကတော့3ဖြစ်ပါတယ်ခင်ဗျာဇင်ကြီးကိုဖုန်းများများပေးပြီးအားပေးပေးပါခင်ဗျာညီလေးကလပ်ပါ voting နဲ့အားရပါစေဗျာဟုတ်ကဲ့ပါဆက်လက်ဒီဆိုရှင်ပြိုင်မှာကဘယ်သူဖြစ်မလဲဆိုတာကြည့်လိုက်ရအောင်ခင်ဗျာအ
ဟုတ်ဒီတစ်ပတ်ကျွန်တော်ဦးဦးရဲ့အောင်မြင်ကြကြတဲ့တချင်းတွေထဲမှာကျွန်တော်ကြွေးချက်ခဲ့တာတော့ Omega ဖြစ်ပါတယ် Omega ကတော့ကျွန်တော်တစ်ခါတော့မကြားဘူးခင်ဗျဒါပေမဲ့တော့တချင်းကိုဟိုရွေးဖို့အတွက်တိုက်နှောင်းတဲ့အချိန်မှာတိုက်နှောင်းတဲ့အချိန်မှာအချင်းကကျွန်တော်ပုံစံလေးရလဲမိုက်တယ်ဟိုကျွန်တော်ဆိုလို့လဲအဆင်ပြေလောက်မှရှင်တဲ့အချင်းကိုကျွန်တော်ကြွေးလိုက်တာပါခင်ဗျသူကအရန်တော်တယ်တချင်းတစ်ပုဒ်ကိုအမြင့်တိုင်းလည်းမဆိုဘဲနဲ့လူတွေရင်ထဲရောက်အောင်လူဆိုနိုင်တယ်ဟိုဒါလေးစားကြရပါကျွန်တော်တို့အမြင်သူတချင်းကကျွန်တော်လေးလာတော့ကတော့မင်းသမီးအဲဒေါ်ဆန်သားတင်နဲ့သူနဲ့ဇဝင်ကမ်းမှာဒေါ်ဆန်သားတင်ရနေပြီးတော့သပင်အိုမီဂါပုံစံလေးမျက်လာတော့သူမှအသေးရပြီးတော့ဆိုတဲ့ပုံစံလေးသူကဆိုလာတာကိုကျွန်တော်လည်းအဲ့လိုမျိုးအသေးရတဲ့ပုံစံမျိုးပြန်ဆိုရမှာလို့ထင်ပါတယ်ခင်ဗျာဦးဝင်းဦးရဲ့မူရင်းလည်းမပြတ်အောင်နောက်ပိုင်း arrangement လုပ်ထားတဲ့ပုံစံလေးကိုရောရှက်ပြီးတော့ဒီထဲမှာလေးမုတ်တူရီရလည်းတုံးထားတယ်တချင်းကိုတကယ်ကောင်းကောင်းလေးပန့်ပိုးပေးထားတယ်ဒါပေမဲ့အဲ့ပန့်ပိုးပေးထားတဲ့ပုံမှာရင်းအောင်အနေနဲ့သူဒီထဲကိုတော်တော်လေးစီးစီးမျောမျောကိုโซนไหนมาပဲပြိတက်ကစိတ်တိုင်းကြမှုရလိမ့်မယ်လို့ထင်ပါတယ်ချင်းကတော့ဟိုကိုရွေးချယ်အတွက်တော့ကိုကျင်းနေတယ်လေဘာဖြစ်လို့ကိုရွေးလိုက်တာပဲလေအရွေးတဲ့ပုံမှာကျွန်တော်ဘယ်လိုအကောင်းဆုံးလုပ်ရမှာလဲဆိုတော့ကျွန်တော်စဉ်းစားထားပါတယ်ခင်ဗျာဟုတ် तू ကတော့ဥဝင်းစတိုင်နဲ့တော့ तू မဆိုပါဘူးသူ့ကိုလည်းအပတ်တိုင်း week တိုင်းမှာဘယ်လိုပဲဆိုသူ့ရဲ့ဟန်ပဲပေါ်အောင်လို့သူ့ကိုတင် जा ပေးခဲ့ပါတယ်အခုဒီတစ်ပတ်ကိုလည်းသူ့ရဲ့ကိုပိုင်ဟန်နဲ့ပဲ तू ကဆိုမှာဖြစ်ပါတယ်ဒီသူအားတာတဲ့တခြင်းမျိုးတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့ style လေးနဲ့သူအားတာမဲ့ပုံစံမျိုးလေးကိုအတီးပိုင်းလေးရောအဆိုပိုင်းလေးရောဒီလိုလေးတင်ထားပေးတဲ့အတွက်အဆင်ပြေပါပါဒီဘက်တော့ကျွန်တော်တခြင်းကကောင်မလေးကိုအသေးရတဲ့ပုံစံလေးစီဆိုရမှာဆိုတော့အဲ့ဒါကျွန်တော်မူးထင်အောင်ခင်ဗျာကျွန်တော်အကောင်းဆုံးစုံမှာပါဟုတ်ရင်တစ်ပတ်နဲ့ပို့ပြီးတော့ကြိုးစားထားပါတယ်ဟုတ်Omega ကရဟိုမှာမိုင်းမိုင်းဆိုင်လောက်လာတာမိုင်းမိုင်းဆိုင်အောင်ကြတော့ဘာလို့နှင်းစီပန်းမပေးရလဲကြောင်လို့လက်သီးနဲ့ထိုးခံပါဆိုလို့မဆွေနှင်းစီပန်းပေးရ Omega ကမဆွေမလောက်လာဘူးအကြိုက်ဆုံးကတော့
โอเคทายเนี่ยสกาดน่าท่องเจมาเลยครับมะสวยနေ့စီပန်းစပေးခံရတာဆိုတော့အမပဲစပြောပေးပါဦးခင်ဗျာအမလည်းအဲ့ဒါကိုအကျိုက်ဆုံးပဲဟုတ်တော်တော်ရထူးဆန်းနေတော်တော်ရထူးဆန်းနေဆိုတာဒီကလေးတွေကရှင်းရှင်းပြောလို့ရှိရင်ဦးဝင်းဦးရဲ့သချင်းနေနဲ့တို့အကြည့်ပြင်းခဲ့ရတာမဟုတ်ဘူးတော်တော်လေးလည်းအလန်းกว่าတယ်ဒါပေမဲ့ခုနကတော့ကိုအုပ်ကနဲ့ခရစ်စီပြောသွားသလိုဒီသချင်းကိုပုံစံတစ်မျိုးနဲ့ပြန်ပြီးတော့တီးမှုတ်ထားတဲ့အပေါ်မှာစီးမျောပြီးသီဆိုမှုကောင်းတယ်ပြီးတဲ့အခါကျတော့မက်ထရီစီပြောသလိုသူ့ရဲ့ပုံစံနဲ့ဒီအိုမီဂါဆိုတဲ့သချင်းလေးကိုပြန်လဲပြီးတော့တီဆိုတဲ့နေရာမှာလဲအရန်ကိုလိုက်ဖက်အောင်သူတီဆိုနိုင်တယ်ဒါကြောင့်မလို့တို့ပြောမယ်ဆိုလို့ရှိရင်တော့သူပြန်လာသမျှ week ထဲမှာတို့ဒီသချင်းကိုသူဆိုတာအကျိုက်ဆုံးပဲပန်းပေးလို့မဟုတ်ဘူးနော်ပန်းပေးလို့မဟုတ်ဘူးပန်းလို့မဟုတ်ဘူးအမြန်ပြောရတဲ့ပန်းပေးလို့မဟုတ်ဘူးဒီ week မှာသူဆိုတဲ့အိုမီဂါကိုသူနဲ့လိုက်ဖက်တယ်လို့ message ထင်ပါတယ်ဒါကြောင့်မလို့အရန်ကောင်းပါတယ်နော်ဟုတ်ကဲ့ပါကျေးဇူးပါအမမတင်စာပြောပြပါဦးခင်ဗျာမောင်လေးသူရီယာအမထက်အများကြီးငယ်ကြတယ်နော်ဆိုရင်အမကဒီတချင်းတွေကိုတချင်းတိုင်းမရင်နေဘူးမရင်နေတဲ့တချင်းတွေထဲမှာအန်ကယ်ဦးဝင်းဦးရဲ့မရင်နေတဲ့တချင်းတွေထဲမှာဒီအိုမီဂါတချင်းပါတယ်ပါတော့မစိတ်ဝင်စားတယ်ဟဲ့ဘလို့လေးဖြစ်မလဲဟိုနားလဲကြိုပြီးတော့နားထောင်ဖို့လည်းမကြိုးစားလိုက်တော့ဘူးဘာလို့လဲဆိုတော့မောင်လေးတို့ညီမလေးတို့ပေးမဲ့ရတ္တာကိုတခါတည်းဘလို့မျိုးပေးမှလဲဆိုတာသိချင်တယ်ဆိုတော့အခုနားထောင်လိုက်တဲ့အခါကျတော့မောင်လေးတော်တော်လိုက်ဖက်တယ်ဒီသချင်းနဲ့ဆိုတာလည်းအရန်ကောင်းတယ်မျက်နှာမူရာအချင်းလောက်တာလည်းတော်တော်လေးကိုပရိသတ်ရဲ့နှလုံးသားကိုတကယ်ထိထိခိုက်ခိုက်ကိုဆွဲဆောင်မှုအရန်ကောင်းတယ်မဆွေပြောသွားတယ်လို့ဟုတ်တယ်ဒီတပတ်သချင်းတော်တော်ကောင်းတယ်အိုးအရင်ပတ်တွေထက်စာရင်လေကျေးဇူးပါပါချီးကျူးပါတယ်မောင်လေးကျေးဇူးများကြီးတင်ပါတယ်အမဟုတ်အန်ကယ်ပြောပြပါဦးခင်ဗျာပြောချင်ပါတယ်ပြောပါအန်ကယ်အများကြီးပြောချင်တယ်ဟုတ်ကဲ့အန်ကယ်ရတယ်ပြောစက္ကန့်ရရလားမသိပါဘူးရပါတယ်အန်ကယ်โอเคဒီလိုရှိတယ်ကွာဟို vote ပေးတာနဲ့ပတ်သက်ပြီးတော့အန်ကယ်ဟိုမြန်မြန်လေးပြောလိုက်ချင်ပါတယ်ဟုတ်ကဲ့ပြည်သက်တွေ vote ပေးတာနဲ့ပတ်သက်ပြီးတော့နော်ဟိုဒီဘက်ကလည်းအန်ကယ်ဥပမာလေးပေးပြီးတော့ပြောပြပါပြီဘီရင်ညစ်နေမိပြီးရပြီးခဲ့တဲ့အဘက်ကလည်းအန်ကယ်အဲ့ဒါလေးကိုထောက်ပြီးတော့တူတူလေးထပ်ပြောလိုက်ပါလေနော်ဒီတစ်ခေါက်လည်းအဲ့ဒါလေးကိုခတ်တူတူလေးပဲပြောချင်ပါလေဘယ်လိုပြောချင်တာလဲဆိုတော့အန်ကယ်တို့ vote ပေးတဲ့နေရာမှာဟိုနိုင်ငံကြီးသားပီတာပါစေဆိုတာလေးတခုထပ်ပြောချင်တယ်အမေရိကကအမေရိကန် idol British idol ကောင်းတဲ့လူကိုကောင်းတယ်လို့ပေးတယ်တစ်ပတ်မှကောင်းတယ်နောက်တစ်ပတ်မှမကောင်းဘူးနောက်တစ်ပတ်ပြန်ကောင်းတယ်အမျိုးမျိုးပဲသူကတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နေသူတို့တရားများများတတ်တာနေပေါ့နော်ကိုလူသူ့လူဒီလိုလေးကြည့်မနေဘူးဖြူတယ်ဝါတယ်ပိန်တယ်ဒါတွေလည်းကြည့်မနေဘူးအရေးချင်းကိုကြည့်ပြီးတော့ပေးပါလေ။ဒါနိုင်ငံကြီးသားပီတာလေခေါ်ပါလေနော်။အဲ့ဒီတော့တို့မြန်မာအိုင်ဒယ်ကလည်းဒီလိုအဆင့်နေကိုထုတ်တင်ကြအောင်။နေရာတကာမှာလည်းဒီလိုပဲနိုင်ငံကြီးသားပီတာကြရအောင်ဆိုတာလေးကိုဒီနေရာမှာအမတ်တရားပြောလို့ပါလေနော်။မောင်ရဲနှောင်ဆိုတာဟာတော်တင်လျော်ကန်ပါလေ။တချင်းလေးကနည်းနည်းလွယ်ပါလေကွယ်။လွယ်တော့မောင်ရဲနှောင်အတွက်အဆင်ပြေပါလေနော်။ကိုဝင်းဦးကလည်းရုပ်ရှင်ထဲမှာဇဝင်တေးအနေနဲ့သူကစူထားတာစလုံးတိုင်းစလုံးတိုင်းကိုကိုဝင်းဦးဟာတချင်းလေးလွယ်ပေမဲ့ရတာပြည့်အောင်သူတုံးပြီးဆိုတယ်အန်ကယ်အိမ်မတေချာရပြန်နားထောင်ပါလေအခုမောင်ရဲနောင်ကအဲ့ဒါလေးကိုသူ့ရဲ့ဟန်လေးနဲ့ဆိုတယ်သူကတမျိုးပေါ့နော်ကိုဝင်းဦးကတော့တဘာပေါ့နော်နိုင်ငံယတနာပေါ့နော်မဆိုးပါဘူးလို့ပဲပြောချင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အန်ကယ်နိုင်တော်ရောက်လို့ကိုကျေးဇူးတင်ပါတယ်ကဲအန်ကယ်ကမဆိုးပါဘူးရဲ့အင်ကြီးဟုတ်ကဲ့ပါမြန်မာအိုင်ဒေါ်ကိုကြည့်ရှုနေကြတဲ့မြန်မာတနိုင်ငံလုံးကပြည်သက်ကြီးနေနဲ့ရဲနှောင်ကိုပို့ပေးခြင်းနဲ့ဆိုလို့ရှိရင်တော့ရဲနှောင်ရဲ့ဖုန်းနံပါတ်ကတော့1ဖြစ်ပါတယ်အင်္ဂလိပ်ကနေ1တခုတည်းကိုတော့ရိုက်နှိပ်ပြီးတော့ SMS 7လေးလုံးစီကိုလိမ့်မူပြီးတော့ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ MBD ဖုန်းများနဲ့သာပို့ပေးရမှာဖြစ်ပြီးတော့ SMS အရေးအတွက်အကန့်အသတ်မရှိပေးပို့နိုင်ပါတယ်မြန်မာအိုင်ဒေါ် Facebook Page ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာ1 account ကို1ဖို့ဖြစ်ပါတယ်ခင်ဗျာSMS voting နဲ့ Facebook voting ဒီနှစ်ခုစလုံးကိုအချို့ကျစီစစ်တွဲချတာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးကြဖို့တိုက်တွန်းလိုက်ပါရခင်ဗျာရဲနှောင်ရဲ့ဖုန်းနံပါတ်ကတော့1ဖြစ်ပါရခင်ဗျာရဲနှောင်ကိုပို့များများပေးပြီးတော့အားပေးပေးပါဦးခင်ဗျာခဏနေရင်တော့ပိုးမီရဲ့တီဆိုရှင်ပြိုင်မှုနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာI'm not afraid to die.
မြန်မာအတော့တိုင်းထုံးလူစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါရခင်ဗျာအခုဆက်လက်ပြီးဆိုရှင်ပြိုင်မဲ့သူကတော့ပိုးမီပဲဖြစ်ပါရခင်ဗျာပြီးခဲ့တဲ့တစ်ပတ်မှာညီမလေးယွန်းသူထွက်သွားတဲ့အခါအရန်ကိုစိတ်မကောင်းဖြစ်ရတယ်ဘာဖြစ်လို့ဆိုကိုနဲ့သူနဲ့ကအခန်းပေါ်လဲဖြစ်တယ်အတူတူနေခဲ့တာနေခဲ့တဲ့အချိန်ကအရန်မကြောက်ခဏလေးပဲမဲ့သူကအရန်လိမ်မာတဲ့ကလေးကိုစကားဆိုလဲအမြင်နဲ့နားထောင်လဲအဲပြီးတော့ဟိုအကြီးကြီးဆိုလဲသူအရန်တိတက်တယ်ဇေနဲ့ဆိုတော့အရန်ခံစားရတာဒီလာမဲ့ပတ်ရှင်ပြန်ရမှာမှာဥဝင်းဦးသချင်းနေတဲ့ကမှတိမ်လွာမို့မို့လင်းဆက်သချင်းလေးရွေးချယ်ထားတယ်ဘာလို့ရွေးချယ်လဲဆိုတော့ဒီသချင်းလေးကကိုရီငငယ်လေးတွေကဟိုဖေဖေကအိမ်မှာကက်ဆက်လေးဖွင့်နေကြအမြင်နဲ့နားကျင်နေတဲ့သချင်းလေးကိုနားထောင်တိုင်းဒီသချင်းရဲ့မှုလေးကိုတော့အရင်ထဲမှာအဲတဖြည်းဖြည်းချင်းတော့ခံစားလို့ရနေပေါ့ပြင်ဆင်ရမယ့်အပိုင်းမှာဆိုရင်တော့ညီမတန်ငိုလေးကမာတဲ့အတန်ပြင့်နေတဲ့အခါကျတော့ဒီသချင်းအပေါ်မှာဟိုပြပြပြောင်ပြောင်လေးအဲမစိုးနိုင်ပါလေးတစ်ချက်တော့နည်းနည်းလေးစိုးရိမ်နေအရင်ကလိုမမထန်ထန်မိကလေးတယောက်ပုံစံမျိုးမဟုတ်ဘဲနဲ့ကိုယ့်ချစ်သူကိုလွမ်းဆွေးတာမျိုးတိတ်ပြီးတော့ဟိုကြိတ်မိတ်ပြီးတော့ခံစားနေတဲ့အိမ်ရေရှင်မိကလေးတယောက်ပုံစံမျိုးဖြစ်အောင်လည်းကြိုးစားနေပါတယ်လို့ဒီတချင်းကမြန်မာသားနဲ့ပါတယ်မနေ့ကတော့ရဟာဇယ်လုပ်တဲ့အချိန်ကျတော့ तू ကတနေရာထဲမှာကီးရတားမြင့်နေနော်ဒါပေမဲ့အဲ့ဒါကိုတော့ကျွန်တော်တို့တေချာရအောင်ကြိုးစားဖို့ပြောထားတယ် तू ဒါကိုကြော်လွားနိုင်လို့ရှင်တော့တကယ်နားထောင်လို့ကောင်းတဲ့တချင်းတစ်ပုဒ်ပြေးတဲ့ရင်နဲ့ရောက်ပါမှာသူ့ရဲ့အာသာချက်ကဘာလဲဆိုတော့ तू ငငယ်တုန်းကစုကရည်တီးရပြိုင်ခဲ့ဘူးပါတယ်ဆိုတော့ဒီသချင်းလေးတွေက तू နဲ့မစိမ့်ပါဘူးသို့တော့ Rock Week ကနေချက်ချင်းကြီးမြန်မာတန်ဆိုတဲ့အခါမှာတော့အခက်ခဲနည်းနည်းရှိပါတယ်ဥဝင်းဥရဲ့ဖန်တိုင်းမြန်မာမှုမြန်မာဂီတကိုတေချာဆိုနိုင်မယ်ဆိုရင်တော့ तू ရမှာပါတကယ်လို့ तू မဆိုနိုင်မဲနဲ့ Rock မှုကိုမပြောက်ဘူးဆိုရင်တော့သူ့အတွက်နည်းနည်းစိတ်ပူစရာကောင်းပါတယ်ဒီတစ်ပတ်ကအမှန်တမ်းပြောရင်တော့အရန်တာဝန်ကြီးတယ်ဆိုတော့ဦးဝင်းသချင်းနေဆိုတာတကယ်ကိုကန်ဝင်သချင်းနေပေါ့နော်အမြဲတမ်းဟိုတံပိုးထားလေးစားမယ်သချင်းနေတွေမှာပါတယ်ဆိုတော့ကျွန်တော်တို့တက်ကြိုးစားတာရန်လက်တောင်ဝင်ကြည့်လို့စိုးရင်စိတ်လည်းဖြစ်ပါတယ်ကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားသွားမှာပါSweet, I go to all my dreams. Mountain lily,
ဘုမီတချင်းလေးနဲ့အတူလူလေးလေးအင်မတန်မှချစ်စရာကောင်းပါတယ်ပြီးမူဂျိုလိုက်ပို့ပေးမယ်ဟုတ်ကဲ့တိုင်းနေရဲ့စကားသာနားထောင်ကြပါခင်ဗျာအိုကေပထမဆုံးစပြောပေးပါအောင်ဗျာဘုမီဒီလိုတချင်းမျိုးအရင်ဆိုဘူးလားမြန်မာတန်စင်နဲ့ရတယ်ဟုတ်ကဲ့သမီးခုနှစ်နှစ်သမီးလောက်ကတော့ဟိုစုကိုက်ဒီမဟာဂီတနဲ့ဝင်ပြိုင်ဘူးပါတယ်ဟုတ်ပြိုင်ဘူးတယ်ဟုတ်ကဲ့ဒီချင်းဆိုရတာဘယ်နေရာမှာအခက်အခဲရှိလဲကီးနည်းနည်းမြင့်နေရောဟိုရှေ့ကပြာကြီးမိုင်းငါဆွဲနေရလေပြာကြီးမိုင်းငါကိုနည်းနည်းလေးဟိုဖြည်းဖြည်းလေးဆွဲတဲ့နေရာလားဟုတ်ကဲ့ဩရပါတယ်ရနိုင်ပါတယ်အပေါ်ကလည်းစုခဲ့ပြီးပြီပဲနော်ဟုတ်သမီးစိုးရင်စိတ်များနေလို့စိုးရင်စိတ်များလို့ထင်တယ်လားဟုတ်စိတ်မစိုးပါဘူးလေစိတ်မစိုးပါဘူးသမီးအတန်ကနည်းနည်းခက်ကြီးကြီးအတန်လေးလေမသေးဘူးလေဆိုတော့နားထောင်လို့လျော်ကန်ပါတယ်နားထောင်လို့သိမြတ်ပါတယ်လေနော်ကြိုးစားပြီးဆိုသွားတာနားထောင်လို့သိမြတ်ပါတယ်စိတ်တကယ်ဟိုဒါဟိုများများအခါပေါင်းများများထထထထဆိုနေတော့တအားပူကောင်းသွားမှာသိကြပါတယ်လေဟုတ်ကဲ့အခုဆိုရတာဘယ်နှခေါက်များရှိသေးလို့လဲနော်ဟုတ်ကဲ့မဆိုးပါဘူးဒီအချိန်နေမှာอืมဟုတ်ကဲ့အကဲကျေးဇူးများကြီးတင်ပါတယ်မဆွေပြောပေးပါဦးဗျာတင်လောမမလွင်ဆွဲတဲ့ချင်းကခုနပြောသလိုလွင်မြောင်နေတော့ခက်တဲ့တချင်းပေါ့နော်။အကြောင်းမလို့ဆိုရင်စိတ်ရှိရဲဆိုတာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဗမာတန်လေးတွေတီဆိုးတဲ့နေရာမှာအမှားရွေးမရှိပါဘူး။နော်။သူ့ရဲ့စီဝါးထဲမှာလည်းမကန်အောင်တီဆိုးသွားနိုင်တယ်။အထူးသဖြင့်အမနောက်ဆုံးအချပေါ့နော်။မိုင်းပြိုင်ညို့တင်လောမမလွင်ဆိုအဲ့ဒီဟာလေးရဲ့အချလေးကိုလည်းသမီးသေးချလေးဆိုသွားနိုင်တာကိုတွေ့တယ်အဲ့ဒါကြောင့်မလို့တချင်းရဲ့တံပေါ့နော်ပုံတံဟာပို့ပြီးတော့ကြွလာတယ်ရုပ်လုံးပို့ကြွလာတယ်ဒါကြောင့်မလို့ဒီတချင်းဟာရုပ်ဆိုးမသွားဘူးအင်မတန်ကောင်းတဲ့တချင်းတစ်ပုဒ်အနေနဲ့ခံစားလို့ရတယ်တံမာတာတော့မာတာပေါ့ဒါပေမဲ့ဒီဟာအမပေါ်မှာပဲသမီးအဖြစ်နိုင်ဆုံးတီဆိုသွားတာကိုတွေ့တဲ့အတွက်ကြောင့်မလို့အမကတော့ချီကျူးပါတယ်မချီကျူးပဲလည်းမနေနိုင်ပါဘူးနော်ဒါကြောင့်မလို့ဒီတချင်းလေးအရန်ကောင်းပါတယ်နော်ကျေးဇူးတင်ပါတယ်။မကျေးဇူးများတင်ပါတယ်။ဟုတ်ကဲ့မတ်တစ်စာပြောပေးပါဦးဗျာ။ညီမလေးအပန်အောင်အောင်နဲ့ဒီတချင်းလေးကိုပိုင်ပိုင်နိုင်နိုင်နဲ့အတက်နိုင်ဆုံးခြူတာပြီးဆိုသွားတာကိုကြားရပါတယ်။ဒီတချင်းလေးကအမငငယ်တုန်းကတည်းကတိတ်ကြိုက်လို့အမြဲတမ်းအိမ်မှာစိုးလေးဆိုတာရှိရတဲ့တချင်းလေးဖြစ်တယ်။ဆိုတော့ညီမလေးဆိုတဲ့အခါမှာနားထောင်ရတာတော့ဘာအခက်ခဲမှရှိပုံမပေါ်ဘူး။ညီမလေးတနေရာပဲအဲ့ဒီကြာကြီးမိုင်းငါမို့မို့ရစ်ချပြီးဆိုသွားတဲ့နေရာလေးပဲ။ဆိုရင်စိတ်ကြောင့်တစ်ချက်ကလေးပဲဖြစ်သွားတာပေါ့နော်အစစအကုန်လုံးကောင်းပါတယ်ငါညီမလေးညီမတပြည်လုံးကဗုဒ္ဓင်းနေအများကြီးရပါစေကျေးဇူးတင်ပါတယ်ညီမကျေးဇူးပါမဘေးဆုနေပြေပါစေတိုင်းတော်ရလုံးကျေးဇူးတင်ပါတယ်ကဲတိုင်းနေစုတောင်းတိုင်းပြေပါစေညီမလေးဗုဒ္ဓပေးဖို့ပြောအောင်ညီမအိုက်တော်ကိုကြည့်ရှုနေကြတယ်ညီမတနိုင်ငံလုံးကပရိသတ်များခင်ဗျာပိုမီကိုဗုဒ္ဓပေးခြင်းနဲ့ဆိုလို့ရှိရင်နော်ပိုမီရဲ့ဖုန်းနံပါတ်က6ဖြစ်ပါရခင်ဗျာအင်္ဂလိပ်ကနန်း6တခုတည်းကိုဒါရိုက်နေပြီးတော့ SMS 7လေးလုံးစီကိုလိမ့်မှုပြီးပေးပို့အောင်ပါဖြစ်ပါရခင်ဗျာ MPD ဖုန်းများနဲ့ဒါပို့ပေးလို့ရမှာဖြစ်ပြီးတော့ SMS အရေးအတွက်ကတော့အကန့်အသတ်ရှိပေးပို့နိုင်ပါရခင်ဗျာမြန်မာ Idol Facebook Page ကနေလည်းပို့ပေးနိုင်ပါတယ် One account ကို14ဖြစ်ပါရခင်ဗျာ Voting Result က SMS Voting နဲ့ Facebook Voting ဒီနှစ်ခုစလုံးကိုအချိုးကျစေတဲ့အတွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးရွေးချယ်ကြဖို့မမေ့ပါနဲ့ခင်ဗျာပို့မီရဲ့ဖုန်းနံပါတ်ကတော့6ဖြစ်ပါရခင်ဗျာပုံမီကိုဗုတ်များများပေးပြီးတော့အားပေးပေးပါအောင်ခင်ဗျာညီမလေးပုံမီကျေးဇူးများကြီးတင်ပါတယ် Good luck for you များရပါစေဗျာဆလဘီဒီဆိုရှင်မြိုင်မှာကဘသူဖြစ်မလဲဆိုတာကြည့်လိုက်ရအောင်ဗျာဦးဝင်းဦးရဲ့အောင်မြင်ကြောကြားခဲ့တဲ့တခြင်းနေထဲကကဘာထဲတလေလေဆိုတဲ့တခြင်းကိုရွေးချယ်ထားတယ်ပေါ့နော်မြန်မာလိုတဝက်ပါတယ်အင်္ဂလိပ်လိုတဝက်ဒီဆိုထားတာဖြစ်တယ်အဲ့ဒီနှစ်ခုပေါင်းမှဒါတခြင်းတစ်ပုဒ်ဖြစ်တယ်ပေါ့နော်ဒီတခြင်းလေးကိုကြိုက်လို့ရွေးချယ်ဖြစ်ခဲ့ရပါဦးဝင်းဦးရဲ့တခြင်းလေးကိုနားထောင်လိုက်ပြီးရဲ့အချိန်မှာသူကအယံကိုခံစားတတ်တဲ့လူတယောက်ပေါ့နော်ပြောမှာအယံကိုနှလုံးသားနုတဲ့လူတယောက်အယံချစ်တတ်တဲ့လူတယောက်လို့ခံစားရပါတယ်
သူကကိုယ်အသက်နှစ်ပြန်သုံးပြန်စာလောက်ဖြစ်နေရပါတော့အဲ့လိုမျိုးတချင်းနေအလုံးကဟိုးအရင်တော့တချင်းနေကိုနဲ့လည်းမရင်းနေဘူးဆိုလေးဆိုထားမရှိဘူးပေါ့နော်ဆိုတော့အဲ့ဥစ္စာအရင် challenge အကြီးကြီးပဲလေရှူတဲ့နေရာတွေမှာပြီးတော့မှတချင်းကိုဘယ်လိုအဖြတ်အသောက်လုပ်ရမလဲဘယ်လိုဆွဲရမလဲဆိုတဲ့ဥစ္စာအအဓိကပေါ့နော်တချင်းတစ်ပုဒ်ရဲ့အသက်ပဲပေါ့နော်ဒီစက်3 4 time လည်းဖြစ်တယ်တကယ် waltz ပေါ့နော် waltz music တကယ်ကိုအဲ့လိုစီစီမျောမျောနဲ့ဝင်နေရမယ်ဟာကိုသူကတော့ on time နေပဲသူစိုးနေတော့မယ်ပေါ့နော်သူ့မှာကျွန်တော်တို့ကအဲ့ဒီဟာကိုဒီဟာကိုဒီပီလေးတွေဒီလိုကြော်မယ်ခွာမယ်အဲ့လိုမျိုးလေးတော့သူ့မှာအားနှစ်ချက်လေးရှိနေသေးတယ်ဒါကိုတော့ခုနကတော့တေးသေးသေးတင်ထားပါဗျအဲ့ဒီအားတာချက်လေးကိုသူကရသွားပြီဆိုလို့ရှိလို့ရှင်တော့သူ့တက်တာ professional တယောက်လိုမျိုးကျွန်တော်တို့ပြိုင်ပွဲဆင်မှာတွေ့ရလိမ့်မယ်လို့မျှော်လင့်ပါတယ်သူတို့တချင်းနေရာကအရန်ခံစားသက်ဝင်မှုကောင်းပြီးတော့မှအရန်ကိုကောင်းကောင်းမွန်မွန်လေးနဲ့တချင်နားထောင်လိုက်တာနဲ့အဲ့ဒီတချင်ကဘာပြောချင်တာလဲဆိုတာသိအောင်လို့သူတို့ကဒီဆိုထားဖြစ်တယ်ပေါ့နော်ကိုအလဲကြလို့ရှိရင်ကိုကရောအဲ့လိုခံစားသက်ဝင်မှုတွေနဲ့တကယ် mood expression တွေထည့်ပြီးဆိုနိုင်ပါမလားဆိုရဲဆိုရင်မှုတွေရှိရဲ့တချင်ရဲ့ပုံစံကတော့လူငယ် style မဟုတ်ဘဲနဲ့လူကြီးတွေပဲဆိုတဲ့ style မျိုးကိုသူဆိုရမှာဖြစ်တဲ့အတွက်သူ့အတွက်အခက်အခဲအကြီးကြီးရှိပါတယ်ဒါမဲ့သူအကောင်းဆုံးဖြတ်ကျော်နိုင်မယ်လို့ယုံကြည်ပါတယ်အကောင်းဆုံးလည်းတင်ကြပေးထားပါတယ်ဒီတချင်းနဲ့ကိုနဲ့ပို့ပို့ပြီးလိုက်လာတယ်လို့လည်းခံစားရတယ်ကြောက်စိတ်တွေမရှိတော့ဘူးအဆင်ပြေမယ်လို့ထင်တယ်ဆရာမလေးပုံစံအနေနဲ့ပြန်မြင်ရမှာပါအဲ့လိုဟုတ်ကဲ့ဖြစ်သွားပါတယ်ညီမလေးတည်ဆူသွားတာအင်မတန်ကောင်းပါတယ်တိုင်းနေ့စကားသံနားထောင်ကြပါရခင်ဗျာမတင်စာစပြီးပြောပေးပါအောင်ဗျာညီမလေးဒီသချင်းလေးကိုရွေးတာတော်တော်မှန်တယ်လို့မပြောပြစီဒီသချင်းလေးကညီမလေးပုံစံနဲ့ညီမလေးရဲ့အတန်ဟန်နဲ့တော်တော်လေးလိုက်ဖက်ပါတယ်နားထောင်ရတာနားတယ်ကိုချိုးပြီးတော့ဝင်သွားတာပဲနောက်တစ်ခုပို့ပြီးတော့စိတ်ဝင်စားစရာကောင်းတာပါလဲဆိုတော့အင်္ဂလိပ်လိုဆိုထားတာတချင်းစာမအားလို့ဆိုရင်ဘယ်ရောက်နေမှန်းတော့မသိဘူးအဲ့ဒီချိန်နေတော့ဟိုးငငယ်တော့အဲ့ဒီတုံးကလေးကတော်တော်ဟိုးခေရှိမှနေခဲ့တာ哦ဒါကြောင့်လဲဥဝင်ဥဆိုတာနော်စန္ဒမုနာတကယ်ကိုတန်ဖိုးထားရတဲ့အမှုပညာရှင်ကြီးတူပါအဲ့တော့ညီမလေးတို့တွေမောင်လေးတို့တွေအားလုံးဒီနေ့ညအကောင်းဆုံးဖြော်ပြကြတယ်ညီမလေးအခုဖြော်ပြသွားတဲ့
အခါမှာလည်းညီမလေးအကောင်းဆုံးစူးစမ်းပြီးတော့တည်ဆူသွားတယ်။အဲ့ဒီအတွက်အမညီမလေးကိုချီးကျူးပါတယ်။ဗိုလ်ဒင်ကြီးအများကြီးရပါစေ။ကျေးဇူးပါမှာ။ Thank you ပါမှာ။မဆွေပြောပြပါဦးခင်ဗျာ။ဒီတချင်းကသမီးရဲ့အတန်နဲ့အရန်လိုက်တယ်။နော်။ဗမာမလိုတည်ဆူရာလဲရှင်းရှင်းလင်းလင်းနဲ့ချစ်သူကိုရှာဖွေနေတဲ့ပုံစံမျိုးလေးထွက်တဲ့အပြင်အင်္ဂလိပ်လိုဆိုတဲ့အခါကျတော့လေသူရဲ့ expression အကုန်လုံးကိုသမီးရအောင်ထည့်နိုင်တာကိုတွေ့ရတယ်။နောက်ခုနကသမီးပြောသလိုအသက်ရှူတာတွေအဖြစ်အတော့တွေကိုစိုးရင်ပြီးတော့စူးစမ်းခဲ့ရတယ်ဆိုတာလေပေါ်ပါတယ်နော်။တိတာတယ်ပေါ်လွင်ထင်ရှားတဲ့အတွက်ကြောင့်မလို့ဒီသချင်းဟာကိုကျော်ထည့်အောင်ပြောသလိုတို့ကတော့ကိုကျော်ထည့်အောင်လို့မပြောချင်ဘူးတင်းလွှမ်းမှုမှုလွင်နေတာကိုကျော်စိုးမှုကိုအဖြူရောင်လေးဝတ်ထားရည်လေ။ဘာကြောင့်လဲဆိုတော့အဲ့ဒီတင်းလွှမ်းမှုလွင်နေမှာဥဝင်းကရေတဲ့အရာရှိဖြစ်တဲ့အတွက်ကြောင့်မလို့အဖြူလေးပဲအများအောင်ဝတ်တယ်။ဒါကြောင့်မလို့ကိုကျော်စိုးမှုပြောသလိုသချင်းအသက်ကလေးဖြစ်သွားပါတယ်။ဒါကြောင့်မလို့သမီးရဲ့ပုံစံလေးနဲ့အင်မတန်ကောင်းမွန်လိုက်ဖက်အောင်ဒီဆိုတဲ့အတွက်ကြောင့်မလို့အရန်ကိုကောင်းပါတယ်။နော်ကံကောင်းပါစေသမီး။ Thank you ပါ။ဟုတ်ကျေးဇူးတင်ပါတယ်မဆွေ။โอเคပြောပြပါဦးခင်ဗျာမောင်ကျော်ထက်အောင်သူဆိုတာကိုကြိုက်လားဟုတ်ကဲ့ကောင်းတယ်နော်အန်ကေဒါတော့မလို့ခုနတော့ကတချင်းအစ်စ်ကလေးဖြစ်သွားတယ်တဲ့အန်ကေကလည်းပြောလိုက်တာမကြားဘူးလားအန်ကေနှာရည်ပါထပ်ပြီးတော့မှဒီမှာထောက်ခံ confirm လုပ်ခြင်းလို့ဟုတ်ကဲ့အန်ကေ confirm twice through အားလုံးရဲ့အမှုပညာကိုချစ်မြတ်လို့ပါတယ်ကိုဒါမှမှားတယ်အဲ့ဒီတော့နေုံအန်ကေကဘာပြောချင်လဲဆိုတော့အခုဒါနံပါတ်5ရောက်မြောက်ရောက်သွားပြီနော်ဟုတ်ကဲ့ဟုတ်ကဲ့နံပါတ်5ရောက်ဒီတချင်းအန်ကေအကြိုက်ဆုံးပဲသူဆိုတာအကြိုက်ဆုံးပဲဒါပြောချင်တာဒီ5ရောက်မြောက်နံပါတ်5ကိုအကြိုက်ဆုံးပဲသူဆိုတာကိုအကြိုက်ဆုံးပဲသူကဒီကနေ့နားထောင်ရအောင်အန်ကေသူ့ရဲ့ voting ကနံပါတ် 9အမောကြောင့်ငါးယောက်မြောက်ကိုကြိုက်ဆုံးငါးယောက်မြောက်ဆိုတာဒီကနေ့အစီအစဉ် line up ကိုပြောလား okay ဒီနေ့ငါးယောက်မြောက်လေဟုတ်ကဲ့နောက်တစ်ယောက်ကြံသေးတယ်ဟုတ်ကဲ့ तू ကသူ့ရဲ့ပုံကောင်းရင်ကောင်းနေမှာနော်ဟုတ်ကဲ့ပါအဲ့ဒါပြောချင်တာနော်ကောင်းတယ်သမီးဆိုတာအသက်ပါပြီးတော့ဆိုပါတယ်နော်အများအားအလိုပဲအသက်ပါပြီးတော့မှစာသားပေါ်မှာကြီးပြီးတော့မှအဲ့လိုဆိုပါဒီတစ်ချင်းကတော့ငငယ်လေးကတိခဲ့တဲ့အချင်းမှာဟိုမှာ African American အဆိုတော်ကြီး Nat King Cole ရဲ့ Around the World ဆိုတဲ့ကလေးဘွားလေးကတိခဲ့တဲ့အချင်းလေးပါဒါကိုသူမမာလို့ရောအင်္ဂလိပ်လိုရောပြန်ဆိုပြတာအဲယင်တဲ့အသက်လေးကိုရောက်ပါတယ်ဟုတ်ကဲ့ပါအကောင်းဆုံးဆိုဆိုသွားပါတယ် Thank you ရှင်ကဲဟုတ်ကဲ့ Vote ပေးကြမယ်ပရိသတ်များကလည်းအာမနာတန်းဘယ်မလိုက်တမ်းပေါ့နော်ဟုတ်ကဲ့ပါကောင်းရင်ကောင်းသလိုပေးပေါ့နော်ဟုတ်ကဲ့ပါအဲမဟုတ်ဘူးလားနိုင်ငံကြီးသားအရင်ပြက်နေနိုင်ငံကြီးသားဟုတ်ကဲ့အင်ကဲ Fair and Square ကောင်းရင်ကောင်းသလိုပေးကြပါဟုတ်ကဲ့ပါအင်ကဲကျေးဇူးတင်ပါတယ်အင်ကဲဟုတ်ကဲ့တိုင်းသုံးယောက်လုံးကျေးဇူးများကြီးတင်ပါတယ်ကဲဟုတ်ပြီပြောအောင်ညီမလေးညီမတို့ကိုကြည်ရှောပေးနေကြတယ်မြန်မာတနိုင်ငံလုံးကပြည်သက်များအနေနဲ့ဘီလီကိုပို့ပေးခြင်းလေဆိုလို့ရှိရင်နော်ဘီလီရဲ့ဘုံနံပါတ်ကတော့9ဖြစ်ပါရခင်ဗျာအင်္ဂလိပ်ကနေ9တခုတည်းကိုတောင်ရည်နေပြီးတော့အစမ7လေးလုံးစီကိုလိမ့်မြူပြီးတော့ပေးပေါ်မှာပဲဖြစ်ပါရခင်ဗျာ MPT ဖုန်းများနဲ့သာပို့ပေးရမှာဖြစ်ပြီးတော့ SMS အရေးအတွက်ကတော့အကန့်အသတ်ရှိပေးပို့နိုင်ပါရခင်ဗျာမြန်မာအတော့ Facebook page ကနေလည်းပို့ပေးနိုင်ပါရခင်ဗျာ1 account ကို1 vote ဖြစ်ပါရခင်ဗျာ SMS voting နဲ့ Facebook voting ဒီနှစ်ခုစလုံးကိုကြိုကြစီစီတွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးကြဖို့တိုက်တွန်းလိုက်ပါရခင်ဗျာဘီလီရဲ့ဖုန်းနံပါတ်ကတော့9ဖြစ်ပါရခင်ဗျာပြလီကိုဗုတ်များများပေးပြီးတော့အားပေးပေးပါအောင်ခင်ဗျာခဏနေရင်တော့တောင်းငယ်ရဲ့တည်ဆုံမှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာမြန်မာအရာဒိုင်ယိုထုံးလင်းမှုကနေပြန်လဲစုစုလိုက်ပါရခင်ဗျာအခုနောက်ဆုံးတီဆူရှင်ပြိုင်မဲ့သူကတော့တားငယ်ပဲဖြစ်ပါရခင်ဗျာဟ
ပြောပြတတ်အောင်ဟိုစိတ်စိတ်ထိခိုက်ရတယ်။ချမ်းချင်းကကျွန်တော်နဲ့အခန်းပေါ်လေးဖြစ်တယ်။နောက်ပြီးတော့ကျွန်တော်နဲ့ညီကိုလိုလဲနေရောလေးကျွန်တော်အရန်စိတ်ထိခိုက်ရတယ်ကိုဟော။မမမိုးဆိုတဲ့တချင်းလေးပေါ့နော်။အဲဒီချင်းလေးရွေးချယ်ဖြစ်တယ်။အဲတချင်းလေးအရန်ကြိုက်ပါတယ်။အဲဒီချင်းလေးကျွန်တော်သဘောကျတယ်။နောက်ပြီးတော့ကျွန်တော်နဲ့လိုက်တယ်ဆိုတော့ဟိုအတန်လေးလည်းကြားရတယ်ပေါ့နော်။ဆရာနဲ့ဆရာမကလည်းလိုက်ဖတ်တယ်။အဲအဲ့အတွက်ကြောင့်လည်းဂျင်းတ်ပါတယ်။စူးစမ်းပြီးတော့လည်းဆိုမှာပါဗျ။အကုန်လုံးသိရတဲ့အတိုင်းပဲကန်ဝင်ပညာရှင်ပေါ့နော်ဆွဲဆောင်ရတဲ့ပညာရှင်ဆိုတော့အဲသူတချင်းနေဆိုရမယ့်ပုံမှာကျွန်တော်တို့အနေနဲ့တာဝန်လည်းအများကြီးရှိတယ်အဲကျွန်တော်လေးစားရတဲ့အမှုပညာရှင်ရဲ့တချင်းကိုဆိုရမှာဖြစ်တဲ့အတွက်အဲပျော်ပါတယ်ကျေလဲကျေနပ်ပါတယ်ကိုဒီမမမိုးဆိုတဲ့တချင်းလေးကစာသားအရန်ခက်ပါတယ်သူကကြပြားလေးလိုရေးထားတာဖြစ်တဲ့အတွက်တိတ်ခက်ပါတယ်နောက်တန်စင်ကလည်း၄ဘိုက်ဆိုတဲ့အခါမှာ၄ဘိုက်စလုံးကမတူပါဘူး first chorus pre chorusနဲ့ bridge ပုံစံမျိုး၄မျိုးပါတဲ့အတွက်အဲ့၄ခုလုံးသူဒီတန်းစင်ကိုလည်းစူးစမ်းပြီးသူကျက်ရပါတယ်။အရင်ပညာသားပါတဲ့စာသားကြီးဆိုတော့ကျွန်တော်တို့အတွက်ဟို melody ဘိုင်းတန်းစင်ဘိုင်းတွေကအစကျွန်တော်တို့အတွက်ကအခက်အခဲရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့စိန်ခေါ်မှုတွေကိုကြိုက်ပါတယ်။အဲ့အတွက်လည်းအဲအများကြီးစူးစမ်းရပါတယ်ကို။ဒီတချင်းကိုစာသားလည်းကြောက်နေဖို့မလိုဘူး။နောက်ပြီးတော့တချင်းတွေကိုတကယ်ကိုစီးမျောပြီးတော့ကိုယ်ရတဲ့တချင်းကိုပိုင်ပိုင်နိုင်နိုင်နဲ့စုံနိုင်မှုအရေးကြီးပါတယ်။ဝင်းဝူတချင်းလေးဆိုရတာဘတ်ဆိုတော့သူ့ရဲ့လွှမ်းမိုးမှုတော့နည်းနည်းလေးရှိမှာပေါ့နော်အဲသူ့ရဲ့ပုံစံလေးလည်းမပြောင်းအောင်တချင်းရသက်လေးလည်းမပြတ်သွားအောင်ကျွန်တော်အကောင်းဆုံးဟိုပြောပြမှာပါပြစ်သက်အကြည့်ရတာလည်းအဆင်ပြေစေမှာပါဗျာเมบรันนี่บลูโลดาเปลี่ยนลงอย่าเมบรันนี่ลงตังเอซิกเนเจอร์ဖြစ်သွားပြီโอเคเมบรันนี่ไทเนี่ยစကားသာနားထောင်မယ်เนาะအန်ကယ်ပထမဆုံးပြောပြအောင်အေးပြောမယ်အာဟေး तू आ လေโอเค
तू आ लोना ही ना वो गा तू आ वाशी रहो वाशी रहो तू आ वी लोना ही ना वो गा लो डाले ला ले ना ला ले एंगे लो डाले ला ले तू आ अलो वे वारे दूरे अलो लो ले लो शिंग पो ला ले गा तू लो पीने दूरे लो ये बलो माजी लो मगा ते के बोला मैं अरा ठा लो बा मला ठा लो बा मला जो उआ दमा जी ने ला आमिया मैं सेल ले मलो हु हाँ मैं उठे ये छेमी लो मार ऐसा लो कहीं आम ये छेमी आम ना तो ले तो वाबी ले ना के तू ले फोग दी मैं इधर जावा ओ आलों जाइन भी लों हाँ ओके बाय ओके फोग दी भी जावा ओ लो ना चेस्ट डिमारे तो ले ओके बाय क्या मटन जा चिदंग जी चिदा है चिलाई डा लौनेरा प्रेतन लौना रे अकौलों स्वै काई मि लुक खा दवा बलाइदा ना बिरो अकौलों नो मौली निमाली रे दबत बी दबत पो पो बी काउ ला जा रा म्या दी नाउ सोंग दबत अकु दी दबत मा अकौलों अटब ब्रत दी फिक कौन्या अरा लेट ड्वे बे नाउ सोंग अटब ब्रत का रा तू बो चिलाइदा मौली सोरा ले का आइटिन ले या ले का लु ब्या ले बा आइटिन ओ skeleton system Okay, ဒီစင်းနေနေအထူးပေါင်းကပြောစရာမရှိဘူးဒါဘာကြောင့်လဲဆိုတော့ဒါအဲ့ဒီတစ်ချင်းကိုရွေးချယ်ထားတယ်လို့ဟိုဒီဆိုအခုဒါပြောတာကိုကြားလိုက်ခရေကမင်းနဲ့လိုက်မယ်ဆိုတာလုံးဝယုံကြည်ပြီးသား अकू मेन लौदवा पोमा सोलूशन ले यहाँ को कुछ सियाकाउ ने मटन जाम ब्योदलू वे यहाँ मटन जाम ब्योदलू है मे बोजा मे बुध माले लाइल नहीं माम हो अरे ऊ बे नहीं खोम लेम दी ये लाइक दुआ भी होता लुप्या लाओ ऊ क्यों भी पिया मा ဟိုဒီအချင်းလေးပါဟိုဒီစင်းနေနေပြောနေတာဒီနေ့ခလေးတွေအကုန်လုံးဟာအင်တန်အလောင်းဝေးခဲ့တဲ့တခြင်းတွေကိုပြန်လဲတီဆိုရပေးမယ်လဲအားလုံးဟာသူ့ရဲ့ပုံစံတစ်မျိုးစီနဲ့အကုန်လုံးအရန်ကောင်းကြတယ်ဒါကြောင့်မလို့ ဒီနေ့ကြီးစုနေကြတဲ့ပြည်သက်တွေအားလုံးလဲနှစ်ချိုက်သဘောကျလိမ့်မယ်လို့မျှော်လင့်တယ်ဒါကြောင့်မလို့လဲကိုသဘောကျတဲ့သူเนาะကိုရွေးချယ်မဲ့သူကိုဗိုလ်တင်လှုပ်ဖို့လဲမမေ့ကြဘူးပြောချင်ပါတယ်အဲ့တော့ဒီချင်းငါးဝင့်သင်းမောယူကိုလဲဗိုလ်တင်လှုပ်ဖို့မေ့ကြမှာမဟုတ်ပါဘူးเนาะဒီအတွက်ကြောင့်မလို့ဒီနေ့ရှင်ပြိုင်ပြီးဆိုသွားတဲ့600ဆလုံး အသီးသီးကံကောင်းကြပါစေဒီဆွေဒီနေရာနေပြီးတော့အားလုံးကိုဆုတောင်းပေးခြင်းပါတယ်လို့နော်ဟုတ်ကဲ့မဆွေကျေးဇူးများတင်ပါတယ်အတိုင်းတော့ရောက်လို့ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကဲမေဘရန်နီဖို့ပေးဖို့ပြောရအောင်ဖို့ပေးဖို့ပြောနေတဲ့အချိန်မှာညီလေးကိုပို့ချစ်သွားအောင်တစ်ချိန်လုံးတို့လည်းလုပ်နေပါလားညီမတို့ကိုကျေးဇူးနေကြတယ်ညီမတနိုင်ငံလုံးကပြည်သက်ကြီးနေနဲ့တောင်းငယ်ကိုဖို
2ဖြစ်ပါတယ်ခင်ဗျာဒီ2တစ်လုံးနဲ့ဥသာရိုက်နေပြီးတော့အဆမ7လေးလုံးစီကိုလိမ့်မှုပြီးတော့ပြေပေါ်မှာပဲဖြစ်ပါတယ်ခင်ဗျာ MVD ဖုန်းများနဲ့ဒါဖုန်းပေးရမှာဖြစ်ပါတယ် SMS အရေးအတွက်အကန့်အသတ်ရှိပြေပေါ်နိုင်ပါတယ်ခင်ဗျာမြန်မာ Idol Facebook Page ကနေလည်းဖုန်းပေးနိုင်ပါတယ်ခင်ဗျာ1 account ကို1 vote ဖြစ်ပါတယ်ခင်ဗျာSMS voting နဲ့ Facebook voting ဒီနှစ်ခုစလုံးကိုအချိုးကျစီစဉ်အတွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပုတ်ပေးကြဖို့တိုက်တွန်းလိုက်ပါရခင်ဗျာ။တန်ငယ်ရဲ့ဖုန်းနံပါတ်ကတော့2ဖြစ်ပါရခင်ဗျာ။တန်ငယ်ကို vote များများပေးပြီးတော့အားပေးပေးပါဦးခင်ဗျာ။ကျွန်တော်တို့အစီအစဉ်ကိုခဏရန်နာပါအောင်မယ်။ခဏနေရင်တော့ပြန်ဝင်အားလုံးနဲ့တူပြန်လာခဲ့ပါအောင်မယ်ခင်ဗျာ။မြန်မာအရောဒိုင်ထောလူမှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ညာ top 6ပြန်ပွဲဝင်နေရဲ့ဆွေဆောင်ရအမှုပညာရှင်ကြီး Academy ဝင်းဦးတည်ဆိုခဲ့ပြီးတော့အောင်မြင်ကြော်ချခဲ့တဲ့တိတ်တချင်းများနဲ့တည်ဆိုရှင်ပြိုင်မှုကတော့ပြီးဆုံးတော့ပါပဲခင်ဗျာပြိုင်ပွဲဝင်6ဦးလုံးကလည်းအတက်နိုင်ဆုံးအကောင်ဆုံးကြိုးစားပြီးတော့တည်ဆိုရှင်ပြိုင်သွားကြပါရခင်ဗျာမြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေအနေနဲ့တို့တွေကကိုချိုင်းနှစ်သက်တဲ့ပြိုင်ပွဲဝင်ကိုဖုတ်ပေးရွေးချယ်ရတော့မယ့်အလှည့်ရောက်ပါပြီခင်ဗျာ
ပြိုင်ပွဲဝင်တွေနောက်တစ်ဆင့်တက်လန်းနိုင်မှုဟာပရိသတ်တွေအပေါ်မှာပဲမူတည်နေတာကြောင့်ပရိသတ်တွေအနေနဲ့သေချာစဉ်းစားပြီးတော့ရွေးချယ်ဆုံးဖြတ်ပြီးပို့ပေးကြဖို့လည်းလိုအပ်ပါရခင်ဗျာဒီပြိုင်ပွဲဝင်6ဦးထဲကကိုကြိုက်နှစ်သက်တဲ့ပြိုင်ပွဲဝင်ရဲ့အင်္ဂလိပ်ကနန်းတခုတည်းကိုသာရိုက်နေပြီးတော့ SMS 77777 7လေးလုံးစီကိုပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ MBT ဖုန်းလိုင်းတခုနဲ့တာပို့ပေးရမှာဖြစ်ပြီးတော့ SMS အရေးအတွက်ကတော့အကန့်အသတ်ရှိပေးပို့နိုင်ပါတယ်မြန်မာ Adult Facebook Page ကနေလည်းပို့ပေးနိုင်ပါတယ်ခင်ဗျာပို့ပေးတဲ့အခါမှာ link တခုရှိပါတယ်အဲ့ဒီ link ကနေသွားပြီးပဲပို့ပေးရမှာဖြစ်ပါတယ်အဲ့ဒီ link ကနေသွားပြီးပို့မပေးဘဲနဲ့ Facebook chat box တို့ comment တို့ကနေပို့ပေးခဲ့မယ်ဆိုလို့ရှိရင်တော့ဒီပို့ရေးအတွက်ကိုထည့်သွင်းစဉ်းစားမှာမဟုတ်ပါဘူးခင်ဗျာဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်တကယ်ဖို့ရစေခြင်းနဲ့ဆိုလို့ရှိရင်တော့သတ်မှတ်ထားတဲ့ link ကနေပဲသွားပြီးတော့ပို့ပေးကြဖို့တိုက်တွန်းလိုက်ပါရခင်ဗျာပို့ပေးရမယ့်အချိန်ပို့ပေးရမယ့်အချိန်ကတော့ဒီကနေ့ညပွဲပြီးပြီးချင်းအချိန်ကနေစပြီးတော့မနေ့ပြန်တောက်ကြနေ့ည6နာရီအထိပဲဖြစ်ပါရခင်ဗျာပြိုင်ပွဲဝင်တဦးချင်းစီရဲ့ပို့အနေအများကိုတွက်ချက်ရမှာ SMS ပို့တင်နဲ့ Facebook ပို့တင်နှစ်ခုစလုံးကိုချိုးကြစီစစ်တွက်ချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေပို့ပေးရွေးချယ်ကြဖို့တိုက်တွန်းလိုက်ပါရခင်ဗျာကိုအကြိုက်ဆုံးပြိုင်ပွဲဝင်ကိုပို့ပေးနိုင်ဖို့အတွက်တို့ရဲ့ voting number 4တွေကိုပြန်ပြောပေးပါမယ်ခင်ဗျာရဲတော် voting number 1တောင်းငယ် voting number 2ဇင်ကြီး voting number 3 my side voting number 4ဘိုးမီဗိုလ်တင်နံပါတ် 6 ဘီလီလာမီဗိုလ်တင်နံပါတ် 9 လို့ပဲဖြစ်ပါတယ်ခင်ဗျာဒီနံပါတ်တစ်ခုတည်းကိုသာရိုက်နေပြီးတော့ SMS 7လေးလုံးစီကိုပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ SMS အရေးအတွက်အကန့်အသတ်ရှိပေးပို့နိုင်ပါတယ်မနေ့ပြန်တောက်ကြနေည9နာရီမှာပြုလုပ်ခြင်းပါမယ် Top 6 Razor Show မှာတော့ဒီပြိုင်ပွဲဝင်6ဦးတည်းကဗိုလ်တင်အနည်းဆုံးရတဲ့ပြိုင်ပွဲဝင်တဦးကတော့မြန်မာ idol ကနေနှုတ်ဆက်ထွက်ခွာရောမှာပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ကိုအားပေးတဲ့ပြိုင်ပွဲဝင်ကိုနောက်တစ်ဆင့်တက်စေခြင်းနဲ့ဆိုလို့ရှိရင် vote များများပေးကြဖို့မမေ့ပါနဲ့ခင်ဗျာ။ဒီတစ်ပတ် Academy ဝင်းဦးတည်ဆူခဲ့တဲ့ဆွေဆောင်ရဝင်းဦးတည်ဆူရှင်ပြန်ရတဲ့တချင်းတွေရတဲ့တစ်ပတ်ဖြစ်မြောက်ရေးအတွက်အဖက်ဘက်မှကူညီပံ့ပိုးပေးခဲ့ကြသူများတဦးစီကိုမြန်မာ idol မှအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။Hazagon Complex မှာလာရောက်ကြည့်ရှုအားပေးနေကြတဲ့အမှုပညာရှင်များနဲ့ပရိသတ်များ MNTV ကနေကြည့်ရှုအားပေးနေကြတဲ့ပရိသတ်များတနိုင်ငံလုံးကနေကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာအခုကျွန်တော်တို့မြင်းလှနေတဲ့ဒိုင်း၃ယောက်ကိုလည်းကျေးဇူးများကြီးတင်တယ်လို့ Hybrid Music Band နဲ့အတူမြန်မာတန်ဆင်များကိုကူညီတိကျပေးတဲ့အဖွဲ့သားများကိုလည်းဂီတပညာရှင်များအားလုံးလည်းအထူးပဲကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်တို့ရဲ့စီစဉ်ကတော့ဒီမျှပါပဲခင်ဗျာမြန်မာပြည်ကြီး good night ပါဗျာ